Der Kandidat. ခံငယ်ငါလေချက်အခန်းငယ်ငါဦးကျွန်တော်တို့တော့ဝက်ပါနေစပြီးတော့အဲဒီလိုရှေ့ဘက်တော့ဝက်မှာဒီငါတို့ကိုချစ်ရွေးဆိုပြီးတော့အမရှေ့စာတပိုက်ပြီးတော့နောက်တစ်ပိုက်စတဲ့ခါမှာငါတို့ကိုချစ်ရွေးဆိုတဲ့လုံးရှိတယ်ပြည်လား ပြလာအဲ့ဒီကနေကျွန်တော်စာရေးပတ်ပြီးတော့လည်းပါတော့အာရုကိုချစ်၍အာရုကိုချစ်၍မိမိအသွေးနဲ့မိမိအသွေးနဲ့အာရုအဖြစ်များကိုအာရုအဖြစ်များကိုစေချောတော်မူ၍စေချောတော်မူ၍မိမိခမည်းတော်မိမိခမည်းတော်ဖရာသခင်ရှေ့၌ဖရာသခင်ရှေ့၌အာရုကိုအာရုကိုရှင်ဘုရင်အရာ၌၎င်းရှင်ဘုရင်အရာ၌ ခံထားတော်မူသောသူသည်ဘာဆက်ဆက်ဘုံတည်ရေဘုံတည်ရေအစွမ်းတတိအစွမ်းတတိရှိတော်မူစေသည်ရှိတော်မူစေသည်အာမင်နာရုံကိုချစ်၍မိမိအသွေးနှင့်နာရုံအပြစ်များကိုစေချောတော်မူ၍ခရစ်တော်ရဲ့အသွေးတော်က ကျွန်တော်ရဲ့အပြစ်ရှိသမျှကိုစေချောပေးတယ်လို့ဆိုတယ်။တနည်းအားဖြင့်အပြစ်ကြောင့်အပြစ်ရှိသောကြောင့်ဖယားခင်ရှိမှလူကညစ်ညူးနေတဲ့လူဖြစ်တယ်။ဒါအဲ့ဒီညစ်ညူးတဲ့လူကတန့်ရှင်းတဲ့ဖယားနဲ့ဘယ်လိုမှဆက်ဆံလို့မရဘူး။ဒါတော့ဖယားကလူကိုသူနဲ့ပြန်ဆက်ဆံနိုင်မှုရံအတွက်အဲ့ဒီလူကိုဖယားကပဲ တန့်ရှင်းအောင်လုပ်ပေးတာဖြစ်တဲ့ကောင်လေးအတွေ့တော်နဲ့ခရယာကျွန်တော်တို့တန့်ရှင်းစီတယ်လို့ပြောတယ်လူကပုံကိုတန့်ရှင်းအောင်လုပ်ဖို့လူကကြိုးစားတတ်တယ်ဒါပေမဲ့လူလုံးတဲ့တန့်ရှင်းခြင်းဟာဘလို့နည်းနဲ့မှဘုရားရှင်ရှေ့မှာမပြည့်စုံနိုင်ဘူးပတ်ဖိတ်လို့ဖြစ်နိုင်တယ်တဲ့အောင်အကျွန်တော်တို့ရှိသမျှဒီစင်ကြယ်ခြင်းရှိပါ ဘုရားအထူးကျွန်တော်ကမတန်ရှင်းပါဘူးပြုဘုဒ္ဓမြတ်တော်ကုသိုလ်ကောင်းမှုကျွန်တော်တို့လုပ်တဲ့အကောင်းဆုံးလှုပ်ဆောင်ချက်ဟာဘုရားရှင်ရှိမှညစ်သောအမှုနဲ့တူတယ်ကျွန်တော်တို့အကောင်းဆုံးလို့ထင်ပေမဲ့တိတ်ညစ်မှားတဲ့ဘုရားရဲ့စံချိန်ရှိကိုရောက်သွားတဲ့အခါအဲ့ဒီအကောင်းဆုံးတွေကညစ်ပတ်ဆုံးတွေဖြစ်သွားတယ်ဘာမှမထီရောက်ဘူးဘုရားပြောတယ်ဘာလဲသူလဲဆိုတော့ တချို့ကလေးတွေကျွန်တော်တို့တွေ့ဘူးတယ်ဒီမှာဒီမှာပြောမောင်နှမတွေရှိတယ်ဆိုလို့ရှိရင်အကြီးရအငယ်ကိုထိတယ်ဒီအလေးစားရှိတာနော်ဒီမှာလဲဟိုကလေးငယ်တို့ကျွန်တော်တို့ထားခဲ့လို့မရဘူးဆိုရင်အကြီးရှိရဆိုဟဲ့အငယ်တွေကိုကြည့်ထားသူတို့မိဘတွေလေးစားရှိသွားကြဒီမှာဒီမှာတော့မိဘတွေကလုပ်ငန်းနိုင်ငံတွေမှာသွားနေတဲ့အခါအိမ်မှာအကြီးနဲ့အငယ်နဲ့ထိတဲ့အလေးစားရှိတယ်ဒါပေမဲ့အကြီးက ဘောမှာတငယ်ချင်းရှိတော့ကစားဘောလီဘယ်ဖြစ်စားရတယ်ဆိုတော့ဒီအငယ်တို့ဒီဘက်မှာချတာဆိုတော့အဲ့ဒီအငယ်လေးကလည်းသူ့ဘာသူကတော့အသေးလေးပါလေတော့ကစားရင်းနေတာဒီလိုကလေးကစားရင်းနေခဏနေတဲ့ခါကျနှစ်ချီကကြာကြာအဲ့ဒါကဆိုးရလိုက်အဲ့ဒါကမှသူလည်းဖြစ်တော့ဆိုတော့ခဏလေးကဒီဘက်ကချတာ ကျားလည်းတာဒီကောင်ထပ်စလဲအဲ့ဒါကနေဒီကောင်အမေပြန်လာတဲ့ကကြီးတို့ဒီကောင်ပြန်လာဒီကောင်ကအတန်းနေအတန်းနေချောင်ချီလို့ပြန်ပြောအဲ့ပြန်ချီတော့အဲ့ဒီကလေးကသူ့ဘာသူတန့်ရှင်းရလို့လားရှင်းတယ်ဒါပေမဲ့သူလုပ်တဲ့တန့်ရှင်းရဒီမှာသံဃာဝေးတာနေဖြစ်ဘူးအဲ့ဒါကလေးလုပ်တဲ့တန့်ရှင်းရေဒီလိုလုပ်တန့်ရှင်းအဲ့တော့လူကဥပါဒါကိုတန့်ရှင်းရလို့လည်းအမှုရာတွေကဘုရားကလေးပြုတဲ့အမှ
ဲ့လူစုံလင်တဲ့လူဖြောင့်တတ်တဲ့လူဖြစ်နိုင်တယ်။ဒါခရစ်တော်လောကကိုကြွလာတယ်ကျွန်တော်တို့ပြစ်ချွေးကိုကားထဲမှာဆက်ပေးတယ်ဟာလေလုယ။အဲ့ဒီအသွေးတော်ကကျွန်တော်တို့အပြစ်ရှိများကိုစေချောတယ်လို့ပြောတယ်။အဲ့ဒီခရစ်တော်အဖြစ်က
ဘုရားသခင်ကကျွန်တော်တို့ကိုတန်ရှင်းသူအရာနဲ့ခံထားတယ်လို့ပြောတယ်ဟာလေလူရောမနီရောလည်းကျွန်တော်တစ်ချက်ပြောတယ်နော်ကောလင်ဘောရာဆံဘုရားသောခန်းကြီးတေခန်းကြီးနှစ်မှာကြည့်အောင်ကျွန်တော်ဒီကောရင်သူခန်းငယ်နှစ်မှာကောရင်သူဘောရာဆာဘမသာခန်းကြီးတစ်ခန်းငယ်နှစ်ဟုတ်ပြီတွေ့လားဟုတ်ပြီဘုရားယေရှုခရစ်အားဖြင့်အပြည့်နဲ့ရင်ဆင်၍တရှင်းသူများ၌ခတ်ထားသောသူဤဟုသောလူမျိုး၌ရှိသောဘုရားခင်အသင်းတော်မှစ၍ခတ်ထားသောဘာလို့ဒီရှိသူတွေကိုပထမတာပြုသောသူရှောင်းလို့ကြားတယ်ယေရှုခရစ်အားဖြင့်အပြစ်နှင့်ကင်းစင်၍တရှင်းသူအရာ၌ခတ်ထားသောသူဤဟုသောကောရိန္သုမျိုး၌ရှိသောဘုရားခင်အသင်းတော်မှစ၍အရရမှာရှိတဲ့ယုံကြည်သူတွေကိုတော့ပြောလိုက်တာအဲတော့ဒီလူတွေကိုယေရှုခရစ်အားဖြင့်အပြစ်နဲ့ကင်းစင်တယ်လို့ပြောတယ်ဘယ်သူအားဖြင့်လဲယေရှုခရစ်အားဖြင့်အပြစ်နဲ့ကင်းစင်တဲ့တန်ရှင်းသူလို့ကောရိန္သုအသင်းတော်လူတွေကိုပြောတယ်အဲတော့ကောရိန္သုအသင်းတော်ကိုကြည့်တဲ့အခါမှာကောရိန္သုအသင်းတော်မှာဝိညာဉ်ရေးရာမတူညီတဲ့အခြေအနေတွေကိုတွေ့ရတယ်ကောရိန္သုအသင်းတော်ကြောင့်ဆက်ပတ်ကြည့်ရင်ရှင်ဘောတော်ကလည်းပြောတယ်ကောရိန္သုအသင်းတော်ထဲမှာလူတချို့မင်းတို့တွေကတဲ့အခုတစ်ထိငါတို့ပဲတိုက်နေရတယ်တဲ့မင်းတို့ကသူငယ်အရွယ်ကနေမတက်လာဘူးငါမင်းတို့ကိုကြည်ခဲသောအစာတွေကျွေးချင်ပြီးဒါပေမဲ့ကောရိန္သုအသင်းသားတွေဟာဝိညာဉ်ရေးရာကလေးဘောအောင်ပဲရှိနေတယ်ဒါကြောင့်မင်းတို့ငါတို့ပဲတိုက်ရတယ်လို့ရှင်ဘောတော်ကပြောတယ်အဲ့တော့ကောရိန္သုအသင်းတော်ကဝိညာဉ်ရေးရာလူနေတဲ့လူတွေရှိလားရှိလားရှိတယ်ဒါပေမဲ့အဲ့ဒီလူတွေကိုရှင်ဘောလူကဟေးတန်ရှင်းသူလို့ခေါ်တယ်အဲ့တော့တန်ရှင်းသူလို့တတ်မှတ်ချင်းခံရတာသူတို့ရဲ့ဝိညာဉ်ရေးအခြေအနေနဲ့ဆိုင်လားဆိုင်လားဆိုင်ခရစ်တော်ကြောင့်တတ်မှတ်ခံရဖြစ်တယ်အာမင်လောကကြီးမှာကျွန်တော်တို့ပတ်ဝန်းကျင်မှာတထေးသားဆိုတဲ့ဟာကိုကြားဘူးလို့ပြောတယ်တွေ့လဲတွေ့ဘူးလားဒီလိုပါတထေးသားလို့ခေါ်တာတထေးရဲ့သားဖြစ်နေလို့လေသူရဲ့လုံဆောင်ခြင်းနဲ့ဆိုင်လားဟုတ်ပြီနော်တထေးသားလို့တတ်မှတ်တာသူ့အဖေကြောင့်ဘာလို့ခံရလဲအမေဘောဘောသူကြီးရဲ့တထေးကတထေးရတဲ့ထေးTC ကလို့ရှိလို့ရှိရင်တရားနားမှုတရားဘယ်လိုကြည့်ရလဲဒီရစွာလို့ဘုရားကကြားလို့ဒီတော့အချက်တန်ထုတ်ပြီးနားမှုတရားနားလို့ဒီတော့ပါလို့အသေးသားဆိုရင်လည်းတစ်ချက်ပေးပြီးပြန်မှန်းခိုင်းဘူးတဲ့တရားဟုတ်တယ်တဲ့ तू ကအသေးသားငါတတိငါမှုပြန်အမှုပြောတယ်အဲ့တော့အထင်းသားလို့သတ်မှတ်ခံရတာသူ့ရဲ့လုံဆောင်ချက်သူ့ဘီချင်းကြောင့်မဟုတ်ဘဲနဲ့ဖခင်ကအထင်းဖြစ်တဲ့အတွက်သူ့ကိုဘာလို့သတ်မှတ်လဲအထင်းသားလို့အဲ့တော့ဒီနေ့ကျွန်တော်တို့ကိုတန်ရှင်းသူလို့သတ်မှတ်တာကျွန်တော်ရဲ့လုံဆောင်ချက်အခြေအနေကြောင့်မဟုတ်ဘဲနဲ့ယေရှုခရစ်အားဖြင့်အပြစ်နှင့်ကင်းစင်၍တန်ရှင်းသူအရာ၌ခံထားခြင်းခံရလို့ပြောရပါမယ်ကိုယ်ရင်သူမျိုး၌ရှိသောဘုရားသခင်အသင်းတော်မှစ၍အယယ၌ရှိတယ်ဖြစ်တော်ပတ္တနာပြုတဲ့သူတိုင်းဆိုယုံကြည်သူတိုင်းကိုယူပဲပြီးပြောတာဖြစ်တယ်အဲ့တော့ယုံကြည်သူကိုကျမ်းစာကဘာအနေနဲ့သတ်မှတ်ထားလဲတန်ရှင်းသူလို့သတ်မှတ်ထားတယ်ကျွန်တော်ငင်ငယ်ရောကျောင်းတက်တဲ့အခါစိတ်အော်ဂက်စတင်အတ္တကမြကမာယုအဲ့မှာတက်တယ်ရန်ကုန်မှာတော့စိတ်ဂျော်လို့စိတ်ပေါ်လို့လားကျောင်းလေးရှိတဲ့အခါမှာအာကျွန်တော်တို့ပါဇက်ထဲမှာတော့စိတ်လို့သဘောပေါက်ကြည့်ကျွန်တော်ကစိတ်လို့ပဲပြောတယ်စိတ်ပေါ်စိတ်ဂျော်စိတ်အော်ဂက်စတင်းဆိုတာကိုစိတ်ကလာလို့စိတ်ချစ်တီးလို့စိုက်တီးတဲ့လူတွေလို့ထင်လို့နောက်တော့ကြီးလာတော့မှဩတကယ်စကလုံးစကလုံးအစ်မမှာစိတ်တ
တကယ်တော့သူတို့မှစိတ်မဟုတ်ဘူးကျွန်တော်တို့လည်းဘုရားစိတ်လို့တတ်မှတ်ထားတာဖြစ် We are saved Amen ခရစ်တော်အဖြစ်ဘုရားကျွန်တော်တို့ကိုဘာလို့တတ်မှတ်တာလဲစိတ်တရှိလို့တတ်မှတ်တာ Mother Teresa ကြားဘူးနော်လူဘပရိုက်ဆရာလေသူ့ရဲ့ biography ကိုဖတ်ကြည့်တဲ့အခါမှာသူနှစ်သက်ဆရာကောင်းတဲ့အမှုရလေအဲ့ဒါလူတွေကိုကုညီလုပ်နေတဲ့သူအများကြီးလုပ်ခဲ့သူတည်သွားတဲ့အခါမှာဒီဘက် Roman Catholic ဖွဲ့စည်းက Mother Teresa ကိုသူ့ကိုစိတ်ပွဲပေးမယ်လို့စဉ်းစားတယ်ခုတော့ပေးလိုက်ဖြစ်တယ်ဒါသူကဘာဖြစ်လို့စိတ်ပွဲပေးမှာလဲဆိုရင် Mother Teresa ဒီတစ်သက်လုံးအလူတွေတရားသားတွေအများကြီးအိန္ဒိယမှာပြီးတော့အကလေးတွေပြုစုစောင့်ရှောက်ခဲ့ဆိုသူရဲ့လှုပ်ဆောင်ချက်ကိုကြည့်ပြီးတော့ပြီးတယ်အဲမာသာထရီဇာရဲ့လှုပ်ဆောင်ချက်ကိုမကောင်းပြောတာမဟုတ်လှုပ်ဆောင်ချက်ကောင်းတယ်။အဲမဲ့စိတ်လို့သတ်မှတ်တာ၊ကျမ်းစာစိတ်လို့သတ်မှတ်တာကျွန်တော်တို့ရဲ့လှုပ်ဆောင်ချက်ကိုကြည့်ပြီးသတ်မှတ်တာယေရှုခရစ်အားဖြင့်အပြစ်နှင့်ကင်းစင်၍တန်ရှင်းသူဘုရား၌ခံထားခြင်းခံရလို့ပြောရတာမင်း။အဲတော့ဘုရားအသင်းကိုတန်ရှင်းသူလို့သတ်မှတ်လိုက်တာတင့်လှုပ်ဆောင်ချက်ကြောင့်မဟုတ်ဘူး။ယေရှုခရစ်အဖြစ်သင်ဟာအပြစ်နဲ့ကင်းစင်သွားလို့ပြောတယ်ဟာလေလုယ။ဒါကနားလည်လို့ရှိတယ်။ကျွန်တော်တို့ကိုဖခင်ဘယ်လိုမြင်လဲဆိုလို့ရှိရင်တန်ရှင်းသူတွေလို့မြင်တယ်။အဖြစ်လို့လဲဆိုတော့ဖခင်သခင်ကိုယ်တိုင်ကတန်ရှင်းသောဖခင်ဖြစ်တယ်။အာမင်။ God is holy I am holy. အာမင်။ God is holy God is holy God is holy. God is good. I'm good. Amen. Pero tan shin ne phaya ga chuno ru ko le tan shin tu ri phit aw phaya be lo so yi. Daw number 1 tin ne chuno ko loka ji lo phaya ba ni ne tha le tan shin tu ri ne tha le. We are saved. Tan shin tu ri ne tha le. Daw gra par ne chan da ba nga ru ko chi yue mi mi a twe ne nga ru phit mya ko sei chaw daw mu yue ဗတ်တရှင်းသူရာ၌เนาะဒါလေပြီးတော့မှာမိမိခမည်းတော်ဘုရားခင်ရှေ့မှာရှင်ဘရင်အရာ၌၎င်းယေဘရောအရာ၌၎င်းဘာလဲဘာလဲရှင်ဘရင်အရာ၌၎င်းယေဘရောအရာ၌အဲ့တော့ယုံကြည်သူကျွန်တော်တို့ဟာနောက်တစ်ချက်ယေဘရောဟိတ်ဒီလည်းဖြစ်တယ်ဘာလဲလဲတော်ဘောဟဲ့တော့ဘောပါယေဘရောဟိတ်ကိုကြည့်ရင်ယေဘရောဟိတ်ဆိုတာတဘောမှာဖခင်ရဲ့အစီခံတဲ့လူတွေကိုဘာလို့ခေါ်လဲယေဘရောဟိတ်ယေဘရောဟိတ်ဟာဘုရားရဲ့အမှုကိုဆောင်ရလဲဘုရားရဲ့အမှုကိုဆောင်ရလဲယေဘရောဟိတ်မှာအလုံးနှမျိုးရှိတယ်တစ်ခုကတော့လူတွေအတွက်ဖခင်စီကိုသွားပြီးတော့မှာဖခင်အတွက်လူတွေစီကိုသွားတယ်အာမင်အဲ့တော့ယေဘရောဟိတ်လို့ဆိုလိုက်တာလူတွေအတွက်ဖျားစီသွားရတယ်ဖျားအတွက်လူတွေစီသွားရတယ်ဟုတ်ပြီနော်ဆိုတော့ဖျားစီမှာပဲနေနေတာမဟုတ်ဘူးဖျားအတွက်လည်းဘယ်လိုသွားလဲလူတွေစီသွားရတယ်ရှင်ပေတရုဩဝါဒစာဘုမစာမှာပြောတယ်ခဏင်းနေငင်းနာမ First Peter ဒီရှင်ပေတရုဩဝါဒစာပထမဆုံး Okay ပြန်ပါဖယားခင်မြင့်တက်တော်မူရာဓမ္မရစ်ကိုပူဇော်ရသောရစ်ဘရောဟိတ်မျိုးလေဖြစ်ကြ၏ဟာလေလုယားယေရှုခရစ်အားဖြင့်ပူဇော်ခွင့်ရလာတဲ့ဘာမျိုးလဲဘာမျိုးလဲဘာမျိုးလဲအဲ့တော့ဓမ္မဟောမှာကြီးတဲ့အခါမှာတဲတော်နဲ့ကိုးွယ်တဲ့အခါမှာတဲတော်တွေမှာအတန်ရှင်းဆုံးဌာနပရိညင်တ္တာထားလေတန်ရှင်းဆုံးဌာနရှိတယ်ဟာကြာဟာကျုံအဲ့တော့အဲ့ဒီနေရာကိုကလကာကာထားလေ
ဘသူမဝင်လို့မရဘူးယေဘုယျရဲ့မိနောက်တစ်နှစ်တစ်ချိန်ပဲအဲဒီထဲကိုဝင်ရတယ်အဲလိုဝင်တဲ့အခါမှာအခမ်းမသိရင်အထဲမှာတည်သွားနိုင်တယ်လဲတည်သွားနိုင်တယ်အဲယေဘုယျရဲ့မိကိုကြိုးချီပြီးလွတ်လိုက်တယ်လို့ပြောတယ်သူ့ရဲ့ဝိယုံအနာစာတွေမှာခြူသီးတွေရှိတယ်အဲအထဲမှာသူ့ရဲ့နှုတ်ရှားမှုကြောင့်အဲ့ဒီကအတန်ကြားနိုင်တယ်ရှင်ရှင်အတန်ကြားနိုင်တယ်အပြင်ကလူတွေကဒါကိုပဲနားဆွပြီးနေရတယ်အကယ်၍လုံးဝအတန်တိတ်ပြီးတော့အကြာကြီးဖြစ်နေရင်ဒါ something wrong ဒါဆိုရင်ဘူးမလိုက်ဝင်လို့မရဘူးကျိုးပြန်ဆွဲအဲ့ကြအလောင်းအောင်ပြန်ထွက်လာလိုက်တယ်အဲ့တော့ဒီနေရာကိုကာထားရဲဆိုတဲ့ဘောကဝင်လို့မရဖြစ်တော့ကားရဲ့မာတီခံတဲ့အခါမှာအဲ့ဒီကလကအထက်ဆုံးကနေအောက်ဆုံးနှစ်ချမ်းကွဲသွားတယ်လို့ပြောတယ်အာမင်တဘောတော့ပွင့်သွားတယ်ဆိုတဲ့ဘောဖြစ်တယ်။အဲဒါကြောင့်ကျွန်တော်တို့ဝင်လို့ရသွားတယ်။ဟိဗြဲစာမှာယေရှု၏ကလကာဒီဟူသောတနည်းအားဖြင့်ခရစ်တော်အားဖြင့်ဖခင်နဲ့တိုက်ရိုက်ဆက်ဆံလို့ရတဲ့ယေဘုယျအရာကိုကျွန်တော်တို့ရတာဖြစ်တယ်။အာမင်။အဲတော့ဘက်ကစဉ်းစားတဲ့အခါကလကာပွင့်သွားတဲ့အတွက်ကျွန်တော်တို့ဘက်ကဝင်လို့ရသွားသလိုဖခင်ဘက်ကလည်းထွက်လာလို့ရသွားတယ်။ဟာလေလုယ။အာမင်။အဲဒါကြောင့်တမဟောင်းမှာဖယားကိုကိုးကွယ်ခြင်းရဲ့ဖယားရှိတဲ့နေရာကိုဘာလို့ရလဲ။ဟောရ။ဟုတ်ပြီနော်။အဲ့ဒါဖယားအဲ့ဒီနေရာထဲမှာပဲနေနေလို့ကာလကကွဲသွားတဲ့အခါကျတော့ဖယားအပြင်ကိုဘာလို့လာပြီလဲ။ထွက်လာပြီ။ဒါကြောင့်ဓမ္မတိရောက်တဲ့အခါမှာဖယားကယုံကြည်သူနဲ့အတူရှိနေတာဖြစ်နေတယ်။ဒါကြောင့်ဓမ္မဟောကဗိမာန်တော်လို့ဘာဖြစ်လို့ခေါ်လဲဆိုရင်ဖယားတစ်ခေချင်းဝတ်တဲ့နေရာဖြစ်လို့ဘာလို့ခေါ်လဲမိမန်တော်လို့ခေါ်တယ်တမ်ပေါ်လို့ခေါ်တယ်ဓမ္မသစ်မှာကဖယားကယုံကြည်သူအသက်တာထဲမှာချင်းဝတ်တာဖြစ်တယ်အာမင်ဒါကြောင့်ဓမ္မသစ်မှာမိမန်တော်ဆိုတာဒီပေရင်မဟုတ်ဘူးယုံကြည်သူရဲ့အသက်တာဖြစ်တာကိုအာယုံလို့ရတယ်အာမင်အဲ့တော့ဓမ္မဟောရဲ့သဘောမှာဖယားကကျွန်တော်အသုံးပြုတဲ့ကြိုးဖုံးတဲ့ကျိုးဖုံးကဒီနားမှာထားထားရင်ဆက်ချင်ပါလို့ရတယ်ဖုံးတာကွာဒါမသိမှာတော့ technology မြင့်လာတဲ့သဘောဖြစ်လာတယ်ဖယားဆဲဖုံးဖြစ်လာတယ်ဟောပါလေရပါလားပါလားပါလေဒီမှာဒီလိုဆက်သွယ်မှုဧရိယာဒီမှာရောက်လာလည်းမရှိဘူးတော့ကျွန်တော်ဒီပါလေအဲ့ဒါကြောင့်ပွင့်သွားတဲ့သဘောကကျွန်တော်တို့ဘက်ကဝင်လို့ရသွားလို့ဖယားဘက်ကလည်းထွက်လို့ရအမဟောင်းမာရောအဲ့ထဲကိုယေဘုယျဟိုက်ထဲဝင်လို့ရတယ်။တနည်းအားဖြင့်ယေဘုယျဟိုက်မင်းနဲ့ပဲဘုရားဆက်သွယ်လို့ရတယ်။ယေဘုယျဟိုက်ကဘုရားနဲ့ဆက်သွယ်လို့ရတယ်။ဒီနေ့ကျွန်တော်တို့ကခရစ်တော်အားဖြင့်ဘုရားနဲ့မဖြစ်ဘူးလို့ရတာလေ။ဆက်သွယ်လို့ရတာလေ။အတွဲယုံကြည်သူကိုခုနဘာမျိုးလဲ?ယေဘုယျ။ဘာမျိုးလဲ?ယေဘုယျ။ဘာမျိုးလဲ?ယေဘုယျ။ဒါဆိုရင်တင့်ကိုဘုရားကလောကကြီးမှာဘာအမျိုးဖြစ်နေထားတာလဲ?ယေဘုယျ။ဘာမျိုးဖြစ်နေထားတာလဲ?ယေဘုယျ။ကျွန်တော်ကမုံနဲ့တည်ုပ်နဲ့ဆက်တယ်ကျွန်တော်မိမကရားနဲ့တည်ရင်နဲ့ဆက်တယ်အဲ့တော့ကျွန်တော်မွေးတဲ့ကလေးတွေကမုံတည်ုပ်ကရားကြီးဟုတ်ဆိုတော့သမီးတွေကပါပါသမီးတို့ကเจ้าမဘာလူမျိုးလို့ထည့်ရမလဲခီတော်စုလို့ထည့်ရအောင်လို့ဆိုတော့လူတွေကဘာလူမျိုးလဲဘာမျိုးလဲမုံနေတဲ့တွေလည်းနေရငါတို့မုံနော်တေးုံနဲ့တေးုံတေးုံပါလေ။နင်ကငါတို့တေးုံနော်။ဟုတ်။ဖယားကျွန်တော်ရေပရောဟိတ်မျိုးဖြစ်နေတာမှန်တာဖြစ်တယ်အာမင်။အာမင်။ပြည့်တဲ့အခါကျွန်တော်တို့တယောက်တယောက်ဘာလို့မျိုးလဲမမေးဘူးလား။ဟေးလား။ဒီလေချင်းစွန်းတော့တောင်ပိုင်းလားမြောက်ပိုင်းလားတိရိလားဖလားလားဟာကလားဘလူပီလားတပ်ကလားအရှုံးချက်ကနေအားလုံးလား။ဖလားနဲ့မလို့ယွာရီကကွေးသေးတယ်လားလုံးပန်လားပေါလားညလား။အော်ပွတ်တာရရဲ့။အော်ပြောမယ်မေဆွေတင့်ကိုဘုရားဘာမျိုးလို့သတ်မှတ်တာလဲ။ဘာမျိုးလဲ?ဒီနေ့လူမျိုးရေးမချွတ်တဲ့ခရစ်ယာန်တွေလည်းတရားဟောတယ်။ဘုရားတင့်ကိုလောကမှာလူမျိုးတစ်မျိုးအနေနဲ့နေတာမဟုတ်ဘူး။ဘုရားသူ့မျိုးဖြစ်နေတာဖြစ်တယ်ဗျာ။အဲတော့ဘုရားတင့်ကိုဘာမျိုးလဲ?အဲတော့ယေဘုယျဟိတ်ဆိုတာဘသူ့ရဲ့အစီခံလဲ?ဘုရားရဲ့ယုံကြည်သူတိုင်းရှင်ပြောရင်ဖြစ်တယ်အာမင်အဲ့တော့ဒီနေ့ရှင်ပြန်ထပြောင်းရနေ့တင်းငွေနေ့ဒီမှာစုဝေးပြီးတော့ကျွန်တော်တို့ကိုးကွယ်ကြတယ်အဲ့ဒါရှင်ပြောရင်စုဝေးပြီးကိုးကွယ်နေတာဖြစ်တယ်ဟာလေကြီးရတင်းလင်းလာကနေပြီးတော့မနေ့ကနေစပြီးတော့ကျွန်တော်တို့ကဲကောင်းပြီးအတိအကျပဲလဲဝင်တော့မယ်ဘယ်လိုတော့လဲလုပ်ငန်းဝင်နေ
ဘာဘာလုံးပါလေဘာလုံးလဲဘာလုံးလဲအဲအဲ့တော့ခရီးရည်ရည်လိုဖြစ်တဲ့တပတ်လုံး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 ပြီးတော့မှပြီးတဲ့တော့ပြန်မှဆရာကြီးကျွန်တော်တို့ကတပတ်လုံးလုံးဒုက္ခအလုပ်တွေလုပ်ပြီးတော့ဒီတည့်ရက်ပဲပြရောက်ပါလို့ကလည်းဘူးကိုရတယ်တပတ်လုံးလုံးလောကအလုပ်လို့တော့မဟုတ်ဘူးအဲ့ဒီလုပ်ငန်းဝင်ထဲမှာတင့်ကိုဖခင်ကရစ်ပရောဟိတ်ဖြစ်တဲ့ခါကလာဖြစ်တယ်အာမင်ကြောမေဆွေယုံကြည်သူဟာဘာမှမလုပ်ရင်လေဖခင်ကကျွေးမယ်လို့တတိတော်ရှိပြီးသားစာနဲ့တကောင်တော့အငတ်ထားမှုပဲဒါပေမဲ့ကျွန်တော်ဒီလုပ်ငန်းဝင်ထဲမှာအလုပ်တွေမလုပ်ဘူးလားလုပ်တယ်ဒါဆိုရင်အဲ့ဒါစားဖို့လုပ်နေတာလားတင်မလုပ်ရင်လည်းဘယ်သူကျွေးမလဲဒါဆိုရင်တင်ကစားဖို့ပူစရာလိုလားအလုံးလို့သလားလို့သလားလောကီသားတွေကိုသွားမေးမင်းဘာလို့အလုံးလို့တာလဲဟာကိုမလို့ရင်ဘာလို့လာကျွေးမှာလဲသူ့မှာကျွေးတဲ့ဖရားမရှိဘူးတင်မှာတော့ကျွေးတဲ့ဖရားရှိလားရှိလားအဲ့ဒီထဲကနေဒီအလုံးလို့သလားလို့သလားဒါကြောင့်ယုံကြည်သူဟာအစာစားဖို့အလုံးလို့နေတာမဟုတ်ဘူးအဲ့ဒီလုပ်ငန်းဝင်ထဲမှာတင့်ကိုဖခင်ကရစ်ပရောဟိတ်ဖြစ်နေတဲ့ထဲတာဖြစ်တယ်အာမင်အာမင်တင်ရှိတဲ့စိတ်ယုံထဲမှာတင်ရှိတဲ့ကြောင်းငန်းထဲမှာတင်ရှိတဲ့လုပ်ငန်းဝင်ထဲမှာတင့်ကိုဖခင်ကရစ်ပရောဟိတ်ဖြစ်နေတတ်မှတ်ပြီးထားတာဖြစ်တယ်ဟာလေလုယအာမင်အဲ့တော့လောကကြီးမှာတင်ဟာလောကီအလုပ်တွေလုပ်နေတာမဟုတ်ဘူးလောကအစီအကိုခံနေတာမဟုတ်ဘူးအဲ့ဒီလုပ်ငန်းဝင်ထဲမှာတင်ကရစ်ပရောဟိတ်ဖြစ်နေသွားပြီးတော့မှဖယားခင်နိုင်ငံတို့ခြေပြတ်မှုအသက်ရှင်နေတဲ့ယုံကြည်သူဖြစ်တယ်အာမင်အာမင်ကျွန်တော်အများကြီးအားလို့စဉ်းစားတယ်ဆရာတပတ်လုံးလုံးလောကအလုံးလို့ရတယ်ဆိုပြီးတော့လောကကြီးကိုကြုံခံလို့စဉ်းစားရတယ်ဟုတ်ပြောမယ်အဲ့ဒီလုပ်ငန်းဝင်တွေကလူတွေဟာတင့်အားဖြင့်အေးဝင်ကလေးတရားချောင်းဖြစ်တယ်ဟာလေလုယားဒါကြောင့်တင့်ဟာဖယားစေခံဖယားတင့်ကိုပဲလက်ထက်တာလေလုပ်ငန်းဝင်တွေမှာထက်တာဒါကြောင့်လုပ်ငန်းဝင်တွေမှာတင်ဝမ်းမြောက်စွာနဲ့လူရဲ့အစီအကိုခံတာမဟုတ်ဘူးတော့ဖခင်ရဲ့အစီအကိုသင်ခံနေဖို့ဖြစ်တယ်ဟာလေလုယ။အာမင်။မြန်မာနိုင်ငံမှာအခုစကူတိုင်းပြည်အပြောင်းအလဲတွေပါနဲ့ကုမ္ပဏီလုပ်ငန်းတွေပါနဲ့ဖြစ်လာတဲ့အခါမှာတချို့လူတွေကမြို့ထဲမှာကုမ္ပဏီတွေကအလုပ်လုပ်နေပါညာဟာ။သူတို့ဒီလိုပြောတယ်ဆရာမြို့ထဲရောက်ရင်ကျွန်တော်ဖုန်းထဲကို message ပို့လိုက်။ကျွန်တော်ထမင်းစားတဲ့အချိန်အားတဲ့အချိန်ဆိုရင်ဆရာကိုထွက်တွေ့တယ်ကျွန်တော်စီမှာအပြင်းလူလာတွေ့လို့ရအောင်သူ့ရဲ့လုပ်ငန်းဝင်ရုံးငန်းတွေမှာကျွန်တော်တော်ပြီးတွေ့လို့အဲ့တော့အဲ့ဒီရုံးငန်းတွေရလူတွေကိုကျွန်တော်တရားဟောဖို့ဆိုတော့ဝေးသွားပြီဒါပေမဲ့ तू မရှိနေဘူးလား तू အားဖြင့်အဲ့ဒီရုံးတွေရလူတွေတည်စကားချဖို့ဖြစ်ပြီအာမင်ဟုတ်အဲ့တော့ तू ကိုအဲ့ဒီလုပ်ငန်းဝင်တွေမှာဖခင်ကရစ်ပရောဟိတ်ဖြစ်တယ်မလို့ထားရလဲရှင်းတော့မှာတော့မြန်မာနိုင်ငံမှာဆိုရှယ်လစ်ဆိုပြီးတော့ပြောတဲ့အချိန်တော့အာရပြဿနာမရှိဘူးအဲ့တော့ဘယ်လိုဆိုလို့ရလဲဆိုတော့တကယ်ကြီးရုံးမှာမျိုးတွေပါလုံးလုံးတယ်ဆိုတော့ for out sin လာအဲ့တော့ပေးဆိုင်ထိုင်ချတော့လိုက်သူ၄နိုင်သူကဒီမှာဘုရားပြည့်လက်မှာထူကြီးပြန်တဒါတစ်ခေပြီးတော့အခုကဒီဘက်မှာဆိုလဲဒီတိုင်းပဲလေလုံလောက်ကိုတော့အပြင်လူလာလို့ရအတိအကျအပြင်လူလာတော့အချိန်ရတော့ကျွန်တော်ပြောချင်လို့ဒါတွေလုံးဝရဒါပေမဲ့အဲ့လုံငန်းဝင်ထဲမှာသင်ရှိနေခြင်းဒီတင်အားဖြင့်ဘုရားခင်နိုင်ငံကိုခြေပြမှုဖြစ်တယ်အာမင်။မနေ့ကကျွန်တော်ပြောတယ်အဘယ်သူများထိုသိုးတို့ကိုငတ်လက်မှမနှုတ်ဘူး။အဲ့တော့ယုံကြည်သူကဘုသူ့လက်ထဲမှာရှိလဲ။ဘုသူ့လက်ထဲမှာရှိလဲ။အဲ့တော့ကောင်းပြီအခုဒီဆော့ပင်ကကျွန်တော်လက်ထဲမှာမရှိဘူးလား။ရှိလား။ကျွန်တော်ခိုင်တာလား။ဘာလို့ချင်လို့ခိုင်တာလဲ။ဟုတ်တယ်ကျွန်တော်ချမ်းသာတင်းနဲ့သူ့မသုံးလား။အဲ့တော့ကင်ထားကလေးကဘာကြီးလဲလဲကင်ထားလေသုံးကျင်လို့ကင်ထားလေဘောပဲရှိတယ်ကင်ကဆက်လာတည်တဲ့အချိန်မှာသူ့ကိုပဲသုံးတယ်ဒါတော့ဒီ software ကိုကျွန်တော်ဘာလုပ်ထားလဲကင်ထားအဲ့တော့တင့်ကိုဘသူကကင်ထားလဲတင့်ကိုဘသူကကင်ထားလဲဘာလို့ကျင်လို့ကင်ထားလဲဘာလို့ကျင်လို့ကင်ထားလဲဘာလို့ကျင်လို့ကင်ထားလဲအာမင်ယုံကြည်သူတိုင်းဘုရားထဲမှာရှိတာလေယုံကြည်သူတိုင်းဘုရားထဲမှာရှိတယ်ဘုရားဘာလို့ချလို့ကင်ထားလဲဒါဆိုရင်ဘုရားကင်ထားတာတရားဟောဆရာတွေပဲလားယုံကြည်သူတိုင်းလားယုံကြည်သူတိုင်းသူတွေလဲယုံကြည်သူတိုင်းအဲယုံကြည်သူတိုင်းကိုဘုရားဘယ်နေရာမှာထားလဲရစ်ပရောဟိတ်နေရာမှာထားတယ်ဟာလေလုယာ
ဒါကြောင့်ဂျီပရိုက်တွေဖြစ်နေလောကကြီးထဲမှာသင်တဲ့ကျွန်ုပ်အတူတူအစီခံဖို့ဖြစ်တယ်အာမင်ဒီနေ့စုဝေးတာဂျီပရိုက်တွေစုဝေးပြီးကိုယ်ခွေတာဖြစ်တယ်ဂျီပရိုက်တွေစုဝေးကိုယ်ခွေဖြစ်တယ်မနေ့ကငါစပြီးတော့မှာအဲ့ဒီဂျီပရိုက်တွေအသီးသီးကိုနေရာအနှံ့ကိုခွဲပြီးတော့ဘုရားကတလင်းလာကနေတောက်ချပြီးမှာပို့ထားလိုက်တယ်ကျွန်တော်တို့ရောက်နေတဲ့နေရာမှာကျွန်တော်တို့ကဂျီပရိုက်တွေဖြစ်နေဘသူအစီခံဖို့လဲဘုရားအစီခံတော်ဒီမာမျိုးလဲဂျီဘရိုက်ဒီမာမျိုးလဲဂျီဘရိုက်ဂျီဘရိုက်ဆိုဘာလို့ပါလဲဂျီဘရိုက်ဘာလို့ပါလဲယေရှုခရစ်အဖြစ်တန်ရှင်သောဓမ္မရစ်ကိုပူဇော်ရသောဂျီဘရိုက်မျိုးဖြစ်ကြတယ်အဲ့တော့ခုနပြောလဲဘုရားကအသင်ကိုဘယ်အရာမှာခန့်ထားလဲဂျီဘရိုက်ဘယ်အရာမှာခန့်ထားလဲဂျီဘရိုက်ကျွန်တော်ဒူမာလေးတယောက်ကကျောင်းတက်ပြီးတော့ကျောင်းအောင်ကန်ကြီးကြတော့အမြဲတမ်းကျွန်တော်ပြောတယ်ခုစသူလေးတမိကိုဆူတောင်းပေးတော့တမိကိုဆူတောင်းပေးတော့ပါလေကျောင်းပြင်းအလုပ်ကောင်းကောင်းရဖို့ကျောင်းပြင်းအလုပ်ကောင်းကောင်းရဖို့ဘာမှကိုယ်နဲ့ကိုခန့်ထားပြီးပြီဘာကိုယ်နဲ့ကိုခန့်ထားပြီးပြီဆိုတော့ပြောတယ်ဘာမှခန့်ထားလဲဒီကိုရှင်ဘရော့ကြီးအမှခန့်ထားတာလို့ပြောတယ်အာမင်ဟုတ်တယ်တီယိုဖေရဘာလို့ထားပြီးလဲခန့်ထားတယ်ဘာလို့ပြီးလဲအဲ့တော့အလုံးတစ်ခုမှာသွားပြီးတော့ interview လေအေးခင်ဗျားကိုခားလိုက်ပြီဆိုရင်မလုပ်လို့မဲလေဟုတ်တယ်လေစပြီးမလုပ်လို့ရပြီလေဆင်းလို့ရပြီခင်ဗျားကမလုပ်လိုက်ပြီလေခားလိုက်ပြီအဲ့တော့တင်းကိုဖေရဘယ်နေရာမှာခန့်ထားလဲဘယ်လုံးနဲ့ခန့်ထားလဲတင်းကိုမလုပ်ထားပြီလေဗျာတင်းကလည်းညင်းလို့ရောက်ကလေးကဗျာတင်းကိုမလုပ်ထားပြီလေခန့်ထားပြီတင်းကိုဂျီဘရိုက်ရမလုပ်ပြီလေခန့်ထားပြီအဲ့ဖေးနေစလားဒီတရားပေါ်ရောဆိုရင်ဆရာကြီးပါလိမ့်မယ်။အဲ့တော့အင်္ဂလိပ်ဆရာကြီးကိစ္စဟုတ်။ဟယ်လိုရော။ဟယ်လိုဒါကကျွတ်လို့ပြောလို့။အဲဆရာကဏ္ဍမတူလေကဏ္ဍမတူ။ဘာလဲအတင်းတော်မှာကိုရင်းကတရားမတူဆိုတော့လေ။ဒါပေမဲ့အေဝင်ကလေးတရားဟောပြောခြင်းဆိုတာယုံကြည်သူတိုင်းရဲ့တာဝန်ဖြစ်တယ်အာမင်။လူမျိုးတကာကိုငါ့ရဲ့အင်းဝင်ကလေးတရားဟောရမယ်ဆိုတာဆရာတွေကိုပဲရွေးပြီးပါခဲ့တဲ့စကားမဟုတ်ဘူး။ယုံကြည်သူတိုင်းကိုဖျားပြောထားလို့စကားဖြစ်တယ်။ပြီးတော့ရစ်ပရောရဲ့တရားကိုရတယ်ဆိုတာတရားဟောဆရာတွေကိုပဲပြောတာမဟုတ်ဘူး။သူတွေပြောလဲယုံကြည်သူတိုင်းကိုပြောတာ။ဖျားရဲ့လက်တော်ထဲမှာရှိတယ်ဆိုတာတရားဟောဆရာတချို့ပဲရှိတာမဟုတ်ဘူး။ဘသူတွေရှိရလဲယုံကြည်သူတိုင်းဘုရားလက်တော်မှာရှိတာအဲ့တော့တင့်ကိုဘသူကไก่ထားလဲဘာလို့ချင်လို့ไก่ထားလဲဘာလို့ချင်လို့လဲအဲ့တော့တင့်ကိုဘုရားကအသုံးပြုချင်လို့ไก่ထွေးထားတာဖြစ်တယ်ဟာလေလို့ရတယ်အဲ့တော့တင့်အသက်တာထဲမှာဘုရားကတင့်ကိုရစ်ပရောရဖြစ်နေဒီလောကကြီးထဲမှာခွဲခန့်ပတ်သားထားခြင်းဖြစ်တယ်အာမင်အော်မဘေးရမှာခံထားလဲတန်ရှင်းသူနံပါတ်2နံပါတ်3ကရှင်ဘီရဲ့အရာလို့ဆိုတယ်။ဘာရလဲရှင်ဘီရဲ့ရှင်ဘီရဲ့အရာလို့ပြောတဲ့အခါမှာတည်တဲ့တိုင်းပဲလောကမှာရှင်ဘီရဲ့ဆိုတာကစိုးစံတဲ့ပုတ်ဆိုးတဲ့မျိုးဖြစ်တယ်။စိုးစံပုတ်ဆိုးတဲ့မျိုးဖြစ်တယ်။အဲ့တော့ဘုရားအသင်ကိုဒီလောကမှာရှင်ဘီရဲ့အရာမှာခံထားတယ်ဆိုတာကဖရာတင်ကိုစိုးစံဖို့ရန်ခံထားတော်သူဖြစ်တယ်အာမင်ကျွန်တော်တို့မိဘတွေဟာမွေးထားတဲ့သားသမီးတွေရှိတယ်အဲ့သားသမီးတွေချီးပြီးလာတဲ့အခါဘာတွေဖြစ်စေခြင်းတလဲလို့ကျွန်တော်တို့ရဲ့ဆန္ဒကိုမေးရင်ကျွန်တော်သားသမီးတွေအောင်မြင်တိုးတက်ကြီးပွားထွန်းလာတာကိုပဲကျွန်တော်တို့ဘက်ကမျှော်လင့်နေသူတို့နေချာစုပ်ပြတ်တတ်နေမှုကျွန်တော်တို့လုံးဝအလို့ရှိဘူး။အဲ့ဒီတိုင်းဖခင်ကလည်းတင့်ကိုလောကကြီးထဲမှာတကောင်းစားဖြစ်ဖို့ထားထားတာကိုဘုရင်ဘယင်ဖြစ်တဲ့ခွဲခန့်ပါတော်တာဖြစ်တယ်ဟာလေလုယ။ယောသတ်ကအသက်18နှစ်မှာဖခင်ပေးတဲ့ယူပါယူရ။ဟုတ်ကဲ့ဒါပမာအချိန်ကြာရင်မဖြစ်လဲရှင်ဘယင်ဖြစ်မှာ။လူတွေကမင်းကိုဘာပြီးရှိခိုးရလဲ။ဒီရောက်ဖြစ်လာမယ်ဆိုရဲ vision ယူပါရောရ
ရည်ရွယ်ချက်မဟုတ်ဘူးနော်ရည်ရွယ်ချက်မဟုတ်ဘူးရည်ရွယ်ချက်ဆိုတာကလူကစဉ်းစားတာလူကစဉ်းစားတာယောသကသူကစဉ်းစားတာမဟုတ်ဘူးဖယားလာဖွင့်ပြတော့ခံစားတာဖြစ်နေပါမယ်အသက်ပဲနှစ်နှစ်မှလဲဆိုတော့18နှစ်မှဖြစ်တယ်တက်ဘလောက်လဲ18ဒီနေ့ခေတ်တော်တိုင်းပြည်ရဲ့သဘောမှာအသက်ဘယ်လောက်ကျရင်မဲပေးခွင့်ရှိ18ပြည့်ပြီမဟုတ်လားအဲ့တော့ဒီကလေးဘလောကတတိချိုကကျွန်တော်မြန်မာနိုင်ငံမှာဂျာပြရွေးကောက်ဝင်လို့တဲ့အခါမှာကျွန်တော်သမီးကြီးက18နှစ်ပြည့်ပြီလေဒီပြည်ဆိုဒီမဲတယ်လို့ရဟာထဲ energy တို့ထဲဘောသားစီတို့ထဲဘောသားတို့ကျွန်တော်တို့ဒီမှာအော်ဒါမြွေမြင့်ဆိုတာကျွန်တော်မရိုင်းကုန်းမြို့နယ်ပဲအဲ့ဒါကအမတ်ပေါ့လေဆိုတော့သူထဲ့တယ်သူထဲ့တော့အမီးငယ်တည်းကဆစ်ရှင်းနေမပြေသေးဘူးမထဲ့ရဘူးဆိုတော့သူကြီးကသူမဲထဲ့ပြီးပြလာတဲ့ခါမှာဟိုအထွေးဆုံးကမသိဘူးကိုယ်လည်းရှင်းမဖုန်ပြီးတော့မဲထဲ့ရတယ်သမီးတော့မဲမထဲ့ရဘူးဆိုတော့ဆိုတော့သူကြီးကဒီနူကသူကြီးကကိုယ်ဝင်နေဘူးအဲဒါတော့မဲထဲ့လို့ရတယ်ဆိုတော့မဲထဲ့လို့ရတယ်ဆိုတော့ဘာဖြစ်ပြီလဲအဲ့တော့လောကလူတွေကအသက်18နှစ်ပြည့်မှာအဖေလေရောက်တာကဘာလို့ပဲရှိသေးလဲဟာဒီကောင်ချက်သိပ်ပါမင်းတော့ပြေလို့ဒါပေမဲ့ဖျားပြေးတယ်ယူပါဦးရတယ်ဟာလေလုယလူရှိမှအရာမဝင်ပေမဲ့ဖျားသူရှိမှအရာဝင်တော့သူဖြစ်နေပြီအာမင်အဲ့ဒါရေးချည်တယ်လူရှိမှလူရာဝင်ဖို့ထက်သင်ဖျားသူရှိမှလူရာဝင်တော့သူဖြစ်ဖို့ရေးချည်တယ်အာမင်အဲ့တော့ second နေ့မှာ vision ရပြီရတဲ့ vision ကလူတွေကမိဘဝိုင်းရှိခိုးတဲ့ရှင်ဘုရင်တယောက်ဖြစ်လာတယ်။ဘုရားပြီးလဲယူပါရောနော်။အဲ့ဒါနဲ့အကိုတွေကိုပြောပြ။ကိုရီချာရ။ကိုရီယာအဲ့ဒီဟာကြောင့်ပူပြီးတော့အစတည်းကအဖေကမျက်နှာသာပြီးလို့ကြည့်လို့မရဘူး။အဲ့လိုပြောတဲ့အခါကျတော့ကိုမုန်းပြီးပြီးတော့ရောက်စားတယ်။အကိုတွေကလည်းပေါ့ဘယ်နဲ့ဒီယောသန်ကြီးလေးဘယင်ဖြစ်မဲ့ကိစ္စဟုတ်တော့ပါပြောလို့ရင်ယောသန်ဟာကျွန်တော်ဖြစ်ရှင်ရတယ်ဟိုကျွန်တော်ဘယင်ဖြစ်မဲ့ဟုတ်လားအေးဒီဘယင်ဖြစ်ငါလည်းဝင်ကြီးခံတော့သူ့အမျိုးတွေပေါင်းပြီးလှုပ်ရှားအောင်ဟာဟိုတရားကဟဲ့အောင်ငါဝင်ရအောင်တတူတွေဝင်ကြီးဌာနပြီးတော့ငါဟိုဟာတွေတူပါဆိုပြီးတော့တို့ခွဲယူအောင်ဆိုပြီးတော့အဲ့လိုမျိုးချအောင်စဉ်းစားယောသန်ကိုယ်ကဘာလို့ဘောထူတာလဲညီလေးဘယင်ဖြစ်မဲ့ကိစ္စသဘောထူလိုက်ပြီးတော့ကဲကျွန်တော်စဉ်းစားမှုအခုတွေအားလုံးကသဘောတူပါပြီလေဘုရားကပြောတယ်ကိုကြီးညကျွန်တော်အိမ်မက်ရတယ်ဗျာအခုတို့ကြီးကျွန်တော်ဒီလိုဒီလိုပဲဘယင်ဖြစ်ဘုရားအိမ်မက်ပြီဟာဒီလေကောင်းနေတာပေါ့မင်းဘယင်လို့မင်းဘယင်လို့ငါတို့မင်းကိုဘယင်တင်မယ်ဒီကိုပဲလဲရောက်ရှိမယ်ဆယ်ရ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 ကယောသကိုဘယင်တင်လိုက်တော့မှန်တယ်ဆယ်ရကယောသကိုဘယင်တင်လိုက်တော့ဘယ်နှယောက်ချလဲဆယ်ရဆယ်ရဆယ်ရအဲ့တော့အဲ့မှာယောသကဘာလို့အောင်မြန်မာပြည်အနေနဲ့ပြောရင်ယောသကဘယင်မဖြစ်ဘူးဆယ်အိမ်ဘူးဖြစ်သွားတာအခုနေသဘောတူလိုက်ရင်ယောသဘာဖြစ်မလဲဘယင်လို့ပြောရင်ဘာကိုအုတ်ချုံမှာဘယင်စိုင်းနိုင်ငံတစ်ခုကိုအုတ်ချုံမှာညီကိုရေသဘောတူပြီးတင်လိုက်ရင်ဘာဖြစ်မလဲဆယ်အိမ်ဘူးဖြစ်မယ်ဒါကြောင့်အခုနေသဘောတူပဲရောင်းစားလိုက်တော့မှာသူ့ဘယင်လို့ပဲနိုင်ငံပျောက်သွားတာဖြစ်တယ်အာမင်အဲ့တော့တင့်ရဲ့ vision ကိုလူတွေကသဘောတူနေလဲစိတ်မကူနဲ့အဲ့ဒါတင့်ရှူပါရုံပြည့်စုံမှုရင်သူတို့ကဝိုင်းပြီးဖြည့်စီပြီလားဖြစ်ပါလိမ့်မယ်အဲ့တော့ယောသကဘာဘဝနဲ့ရောက်လာလဲဘာဘဝနဲ့ရောက်လာလဲ refugee ဆက်ဆူတာဆက်ဆူတာကျွန်တော်ကဒန္နာယီတွေဘာတွေမှာမင်းလောင်းတွေဘာတွေဆိုတာဘယင်လောင်းတွေဘာတွေဆိုတာပုံသွင်းရထားတာကြီးစိုက်လာပြီးတော့တော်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 နောက်လာပါမူကြီးမကြီးကလေးဟာတာဘယင်လောင်းပဲဆိုပြီးတော့ခေါ်သွားတာကိုကျွန်တော်တို့ကပုံပြင်နေထဲမှာပတ်ဖို့တော့အခုကယောသကရှင်ပြင်ဖြစ်မဲ့ယောသကအဲ့လိုမူမတ်နေနဲ့ပုံသွင်းရထားစိုက်ပြီးရောက်လာဖို့အကိုရေကရောင်းစားလိုက်လို့ပေါ်ဒီပါမအိမ်ကိုချုံဘွားနဲ့ကိုတုံးလုံးပြီးပါနဲ့ရောက်လာဖြစ်တယ်ခြေတော့ကျွံရောင်းဝယ်လို့တဲ့အခါမှာလူကိုကျွံဖြစ်တရိတ်ဆံလို့ရောင်းတဲ့အခါမှာအဝတ်စားမဝတ်ထားဘူး။ဘာလို့ဝယ်မဲ့လူကဝယ်ပြီးရင်ခိုင်းမှာဖြစ်တဲ့အတွက်သူ့ရဲ့ကိုယ်ရင်ကအခြေအနေကိုကြည့်တယ်ဝယ်ပြီးရင်ခိုင်းကောင်းမကောင်း။ဆို
တော်တော်အဝိစားချွတ်ထားတယ်ဝယ်တဲ့လူကတေချာစစ်ဆေးပြီးတော့မှခိုင်းလို့ကောင်းမဲ့လူမှရွေးဝယ်တယ်ပြီးတော့မှပိုင်ရှင်တွေကသူပိုင်တဲ့ချိုဖြစ်ကြောင်းတန်ဘူးနဲ့တစိခတ်တယ်နော်အဲတက်တူးလို့မဟုတ်ဆိုအဲ့ရလာတာပေါ့တက်တူးတော့အဲ့ရလာပြီးတော့ဂျုံကဖနက်မစီးရဘူးအဲပျောက်သောသားဟာသူများကြီးမှဂျုံလို့ပြီးတော့အဖေစီပြလာတဲ့ကသူ့စီမှာဖနက်မပါဘူးကျွန်တော်ကျွလို့နေပြရစီပေးအစေခံလို့နေရကျွန်တော်ခြေနဲ့ပါပြီးလို့ပြောတာကသူ့ပြရပြအောင်မဟုတ်ဘူးမင်းကငါသားရုပ်ပနတ်စီဆိုရုပ်ပနတ်စီခိုင်းတယ်နော်အဲ့တော့ကျွန်ဆိုတာဘာလို့မစီရအောင်လဲလဲ40ဘာအမတ်အိမ်ကိုရောက်လာတဲ့ကျွန်ဘွားနဲ့ရောက်လာတဲ့ရောသက်မှာပနတ်မရှိအဝိဆွေမျိုးတငယ်ချင်းဖူးစတဲ့ခရက်ဒစ်ကဟာအရှိလေအာရှိအဲ့ဆိုကြတယ်ဗျာသာဝရဘုရားသည်သာဝရဘုရားသည်ယောသပ်ဖြင့်၌ယောသပ်ဖြင့်ရှိတော်မူဖြင့်ရှိတော်မူဖြင့်သူသည်သူသည်အကျံထမြောက်တတ်တယ်အကျံထမြောက်တတ်တယ်အာမင်အင်္ဂလိပ်လိုတော့ The Lord was with Joseph လို့ပြောတယ်ယောသပ်နှင့်အတူဘသူရှိလဲယောသပ်နှင့်အတူဘသူရှိလဲသာဝရဘုရားသည်ဇောသူလေးဘက်၌ရှိတော်မူသည်ဖြင့်အမေသင်ရဲ့နာမည်ထည့်ပြီးသင်ဆင်ကြလို့ရတယ်။သာဝရဘုရားသည်ရှိတော်မူခြင်းအကျံထမြောက်အဲ့ဒါကဘာဦး39အငယ်1မှာအဲ့တော့ယောသမာဘာမှမရှိပေမဲ့အရာခတ်သိမ်းကိုဖန်ဆင်းတော်မူသောဘုရားအတူရှိနေပဲလို့ဖြစ်တယ်။ဟာလေလုယ။ကဘာဦးကျမ်းခန်းကြီး1အငယ်1ပြောလိုက်။သာဝရသာဝရဘုရားခင်ဒီဟောင်းကြီးနဲ့မြေကြီးကိုဖန်ဆင်းတော်မူပြီအစာရောမရှိလဲဘာရှိဘသူရှိလဲဘုရားရှိလို့အရာခတ်သိမ်းရှိလာတာဖြစ်တယ်အာမင်ဟုတ်ပြီနော်အစာရောဘာရှိလဲဘသူရှိလဲဘုရားရှိလို့အရာခတ်သိမ်းရှိလာတယ်ဒါတိအသက်တာထဲမှာအဲ့ဒီဘုရားရှိခြင်းဟာအရာခတ်သိရှိခြင်းဖြစ်တယ်အာမင်ကျမ်းစာတွေလိုပြောတယ်ခတ်သိမ်းသောအရာတို့သည်ကိုရောအားဖြင့်ကောင်းကိုရောအထဲက၎င်းကိုရောအဖို့လို့၎င်းရောမဩရစာဟာခန်းကြီး7ဘာလို့လဲခန်းကြီး7အဆုံးပါပဲ56နော်ဟာတင်းတော့ဟောကနတွေ့လားတွေ့လားဟောဒီတွေ့ရင်ဘာမှမတင်းနှစ်သုံးတင်းတော့ရတော့ဒီကိုတော့ကျန်တော့ကိုတော့အာကျန်တော့ကိုတော့ကိုတော့ဆိုချင်ဟောဒီခတ်သိန်းတော့အရာတို့ဒီကိုတော့အထဲက၎င်းကိုတော့အားဖြင့်၎င်းကိုတော့အဖို့လို့၎င်းအဲ့တော့ခတ်သိန်းသောအရာဟာကိုရောဆိုရက်ခရစ်တော်ထဲမှာရှိတယ်လို့ပြောတယ်ဟာလေလုယာအဲ့တော့သင်တဲ့သူခရစ်တော်ရှိခြင်းဟာတနည်းအားဖြင့်မရှိခြင်းလေအရာခတ်သိန်းရှိနေခြင်းဖြစ်တယ်အဲ့တော့ကျွန်တော်ချီးမွမ်းခြင်းဆိုရက He is my everything not something အချင်းဆိုတော့ဘယ်လိုဆိုလဲ He is my အဲ့အသက်တာပါတော့ဘလို့ခိုင်းလို့ဆိုဆမ်သင်ယေရှုအားသောခုပြတဲ့လေမြဲတဲ့လူခံစားတယ်။အော်ခရစ်တော်ကလို့ပေးရခဲ့တယ်။ဟောရတဲ့ပြည်အဲ့လောက်မှာရနေတာယေရှုကယေရှုကယ်တင်ပြီခရစ်တော်လောကကိုကြွလာတဲ့အခါခါဝရတဲ့တစ်ခုလည်းပါလာတာမဟုတ်ဘူး။အဲ့ခရစ်တော်ထဲမှာအားလုံးပါတယ်လို့ကျမ်းစာကပြောတယ်အာမင်ကေယေရှုဟာကယ်တင်ခြင်းဖြစ်တယ်ယေရှုဟာကြံ့မာခြင်းလည်းဖြစ်တယ်ယေရှုဟာအောင်မြင်ခြင်းလည်းဖြစ်တယ်ယေရှုဟာကောင်းကြီးမင်္ဂလာလည်းဖြစ်တယ်ယေရှုဟာခွန်အားလည်းဖြစ်တယ်ယေရှုဟာအစွမ်းသတ္တိလည်းဖြစ်တယ်ယေရှုခရစ်တော်သည်သင်ဘဝရဲ့အရာခတ်သိမ်းဖြစ်တယ်ဟာလေလုယာအာမင်အဲ့တော့သင်သက်တာတွေမှာဖျားရှိခြင်းဟာမရှိခြင်းပဲလေအရာခတ်သိမ်းရှိခြင်းအဲ့တော့ယောသမှာမရှိလေဆွေမျိုးတိုင်းဝိုင်းပညာရည်ချင်း
အဝိစာဘိအကောဖနာမောဒကာအိဘုရားတို့အားလုံးအယောသမှာဘသူရှိလဲဘုရားတို့ရှိတယ်ဟောယောယောသကပေါ်တိပါအမတ်အိမ်ကိုခြုံဘွားနဲ့ရောက်လာတယ်။ရထားတဲ့ယူပါမှာဘာဖြစ်မဲ့ယူပါမလဲ။ဖြစ်နေ။ဒါပေမဲ့လောလောဆယ်ဘာဖြစ်နေလဲ။ဒါဆိုရင်ရတဲ့ယူပါုံနဲ့ဖြစ်နေတာနဲ့ကိုက်တာ။ကိုက်ရ။ကျော်ရင်လူတွေကမင်းကိုဝိုင်းရှစ်ခိုးရတဲ့အခြေအနေမျိုးလို့ပြောတယ်။အခုကပြည်သမားလူကိုသူကရှစ်ခိုးနေရတာခြုံဖြစ်နေတော့။ဒါတော့ဖြစ်နေတာနဲ့ရတဲ့ယူပါုံနဲ့ကိုက်လား။ပဲဆိုရင်တင်းရတဲ့ဓာတ်လေးမှာလည်းအဲ့လိုဖြစ်နေတဲ့အခြေမျိုးရှိတယ်။တင်ရထားတဲ့ vision နဲ့တင်ဖြစ်နေတာတွေလည်းအဲပြောမယ်။ယောသတ်ကသူ့ရဲ့ vision ကို keep လုပ်ထားတယ်။ပြီးတော့မှယူပါယုံနဲ့အသက်ရှင်တဲ့အတွက်ယောသတ်ဟာသူ့များအိမ်မှာဂျွန်လုပ်နေရတော့ဂျွန်ဆိုတာအလွယ်ပြောလို့ရှိရင်ချမ်းတိုက်နေရတယ်ဘောချမ်းတိုက်နေရတယ်ဘယ်လိုပြောလို့ရှိရင်ဟုတ်ပြီနော်။ဆိုပြောရင်လုတ်တဲ့အလုတ်ကအောက်ဆုံးအောက်တန်းချဆုံးလုတ်ကိုလုတ်နေရတာဖြစ်တယ်။ဒါပေမဲ့စိတ်ဓာတ်မနှိမ့်ချသောသူဖြစ်တယ်။ဟာလေလုယ။အဲ့ဒါဘာရှိတဲ့ယုံကြည်သူလဲ။ယူပါယုံရှိတယ်။သူမယူပါယုံရှိလား။ရှိလား။ရှိ။ဒါကြောင့်ဖယားကဘယင်ဖြစ်ရမယ်လို့ယူပါအောင်ပေးထားတဲ့အတွက်ကျမ်းတိုက်နေလေသူယူပါအောင်တစ်ချိန်ပါဖြစ်မှာလေ။ဘယင်ဖြစ်မှာ။ဒါကြောင့်ကျမ်းတိုက်နေပေမဲ့အောက်တန်းကြတဲ့လူကိုလုံးနေပြီပဲသူ့ရဲ့စိတ်ဓာတ်ကအောက်တန်းကျတယ်။အဲဘောတိဘာအမတ်ကတော့ဖြာယောင်းသွေးဆောင်တဲ့အခါပြောရရင်တထေးကတော့သူ့ကိုဘာဖြစ်တာလဲသဘောချက်။အဲဒီအမျိုးသမီးစိတ်ချေနပ်အောင်အလိုလိုက်ပြီးနေသေးရင်လောလောဆယ်လောလောဆယ်ဘာဖြစ်လဲဆက်စစ်ဖြစ်။အဲရောတက်ကသဘောချက်နေတာဘောတိဘာအမတ်ကတော့ဆိုတာအဲဒီအိမ်ကဘာလဲတထေးကတော့အော်ဆိုကျွန်တော်တို့အလုံးရောသားအကြောင်းကြောင်းဝိသားတတိယတော်ကြီးကသူ့ဘာဖြစ်နေရလဲမောချာမောင်လေးလာပါမယ်သူကမမိုက်စင်ပြလိုက်ပါလိုက်စင်ပြတော့အော်တော့ဓမ္မနေမနေရောက်လာတဲ့ခါကျတော့ကျွန်လေးအလုံးမလုံးလို့တဲ့ချိန်ရောက်တဲ့ခါရောသားကခက်တီနဲ့လုံလို့ပဲတဲ့ခိုင်လေးဟာသူကနေပြီးတော့နှစ်ခင်းကြီးကတာယာလိုက်တာဟာဆိုပြီးတော့ဟိုင်ဘေးကကျွန်လေးကဟာရောသားမင်းဒီနေ့လုံမလုံလားလို့လုံလို့ပဲစီလေဘလိုပြလာလဲမမအိနာပြလာတော့ရောသားမအဲ့ဒီလားမျိုးရရှိလားရှိလားအဲ့ဒါပါရှိတဲ့ယုံကြည်သူလဲဘာသာရရှိတဲ့ယုံကြည်အဲ့တော့အောက်ဆုံးအလုပ်ကိုလုပ်နေပြီပဲစိတ်ဓာတ်အောက်ကပါရှိတဲ့ယုံကြည်သူလဲဘာသာရရှိအဲ့တော့ကောင်းပြီပေါ်တိဘာမကရောဖြောင်းသွေးဆောင်တဲ့အခါရောသားစီမာသူမယားကိုမပြစ်မားနဲ့ဆိုရင်ပြည့်ညတ်တော်10ပါးရှိလားရှိလားရှိလူပြည့်ညတ်10ပါးထွက်မြောက်လာကြမှာလာတာဒါပေမဲ့ပြည့်ညတ်တော်ကိုရေးတဲ့ဖယားကိုယ်တိုင်ယောသတ်တဲ့သူရှိတယ်ဟာလေလုယအင်းဒါဆိုရင်ယောသတ်ကကျမ်းနဲ့အသက်ရှင်လာလားဖယားနဲ့အသက်ရှင်လာလားဖယားနဲ့အသက်ရှင်အဲ့ဒါကြောင့်ဘောဓိဘာမကတော့ဖယားသွေးဆောင်တဲ့အခါမှာယောသတ်ကကျမ်းကြည့်ပြီးရှောင်လာလားဖယားရှိလို့ရှောင်လာလားဖယားရှိကျမ်းကြည့်ပြီးရှောင်ရင်နှောက်သုံးပေါက်ရရမှာပေါ့ကျမ်းစာမှာဒီလိုရေးတယ်လေနေတိုင်းသွေးဆောင်တယ်လို့ပြောတယ်ဘယ်လိုသွေးဆောင်လဲဒီတိုင်းသွေးဆောင်တယ်လို့ပြောတယ်ဘာဖြစ်လို့လဲဆိုတော့သူတို့နှစ်ယောက်ကတိမ်နေနေတာလေမိုးလင်းလာတယ်ဘာဖြစ်နေရလဲတွေ့နေရဟုတ်ပါကျမ်းစာမှာဒီလိုရေးတယ်ရောသက်ပြီးတဲ့ပုံပြင်ရင်ကျေး၍အသွေးအစင်လဲလှပြီးတော့ရောသက်ပုံစံလေးချစ်စရာကောင်းတဲ့ပုံရှိတယ်အော်ဘာကြီးကသဘောကျတယ်မောင်လေးလာအောင်လေမမကြီးစက်ကျော်လေးနဲ့စစ်သားမောင်လေးလည်းလာပါမယ်မချစ်လို့ရတာလည်းချွတ်တယ်ဟာဆိုတော့မိုးလင်းလာတဲ့ဘာဖြစ်နေလဲတွေ့နေရဒါကြောင့်နေတိုင်းပါလို့ခံရလဲနေတိုင်းပါလို့ခံရလဲအော်ပြောမေးရှင်လောကကြီးကတင်တဲ့ချက်တော့ကိုနေတိုင်းပါလို့နေရလဲနေတိုင်းပါလို့နေရလဲယောသကကျမ်းကြည့်ပြီးရှောင်းလာလားဟုတ်လားဟာရှိလို့လဲအဲ့ဒါဒီကနေ့အီမာနွေလအတူရှိတော်မူသောဘုရားနဲ့အသက်ရှင်တဲ့ယုံကြည်သူဖြစ်တယ်အာမင်နောက်ဆုံးယူယူပြောနေတာမရတော့ဘုဘက်ကဒီနေ့ပွဲချမ်းလာတယ်သဘောရှိတယ်ဒီကောင်လေးငါဘုပြဒီပြပြနေတာမရဘူးဒီကောင်အတင်းဆွဲခေါ်တော့မယ်ဆိုရင်အတင်းဆွဲတဲ့အချိန်ရောက်လာတယ်ဟုတ်လား
ဆိုယောသားကတော့ဘာလုပ်လဲအလိုလဲဆူတောင်းလာလားပြေးလာလားဆူတောင်းလာလားပြေးလာလားဘာဆွဲနေယောသားဆိုဘုရားသခင်ကျွန်တော်ခွန်အားပေးပါဘုရားဒီမှာအတင်းဆွဲနေပြီဟုတ်လားအဲ့လိုပါသွားမှာအဲ့တော့ယောသကဆူတောင်းလာလားပြေးလာပြေးတယ်မိခရိယာကတောင်းအောင်မသိပြေးရမှမသိဆရာကကျွန်တော်ဆူတောင်းနေတဲ့ဇာတိကပါသွားတယ်မင်းကတောင်းအောင်ဘာလို့ပါမလဲပြေးရမှာဟုတ်ပြေးရအဲ့တော့ခင်းနိုင်တဲ့ခွန်အားဆွမ်းတတိပြားပြေးလာလားပြေးလာလားကျွန်တော်ကဒီလိုထင်တယ်လေခွန်အားဆိုရင်ဘာတောင်းအောင်ဆရာအဲ့ဒါဆိုရင်တင့်အထဲမှာရှိတဲ့ခရစ်တော်ကဘယ်ကောင်ရှိဘူးဘာတကယ်ရှိမပြောဤဟောခသိန်းတော်ရာတကယ်ရှိစီမှာမပါဘူးတကယ်ရှိကခေါရတက်တယ်လားခေါရတော့မှကျန်ကလေးညာကြီးမှာကျန်ကလေးရောဘုရားခင်ထံတော်ပါခေါရတော့ခမတောင်းနေတာယောသကတောင်းတော့ဘုရားသခင်ခေါရပေးပါဒီဘက်ကဆွဲနေတာနဲ့ပါအောင်ဘုံမေဆွေတည့်အแทးမှာရှိတဲ့ခရစ်တော်ကခွန်အားနဲ့အစွမ်းနဲ့ကိုယ်နဲ့ပြည့်စုံသောဘုရားဖြစ်တယ်ဟာလေလုယ။အဲဒီဘုရားရဲ့တကူတော်ကတည့်အแทးကစီးထွက်လာမှာဖြစ်တယ်အာမင်။ကျွန်တော်ကိုချမ်းသာသင်္ကန်းတစ်ခုဖိတ်။ဒါငါတို့ရဲ့အပြင်မေးမဲ့ချိန်လိုက်။ချိန်လိုက်တော့သူတို့ကားနဲ့လာချုံချုံလိုက်တော့ဒါအကောင်းစားလို့အကောင်းပါတို့တယ်လီဗီရှင်းလာလေကြည့်လို့ရတယ်တို့အခုလေးပြန်လာတော့ချင်းလေးရန်ကင်တန်တော်မှာကိုအားတောင်းခမရသည်လလန်တော့ကိုတော့ဝေးဖို့ပို့နေရတယ်ဘာလဲဘလို့လို့ရောက်လို့တော့မလားအဲကျွန်တော်အနန္တထောင်ပြီးတော့ကောင်းကောင်းနဲ့ညီကလေးကိုပြောတယ်ဟေးခရယာဖယားသခင်ဆိုတာကိုအားတောင်းလာတောင်းတော့ဘောဆရာတဲ့ဟုတ်ဆရာမတောင်းလားဟေးငါမတောင်းဘူးဤပေါ်လေးဆရာတို့ကဆရာတွေဆိုတော့အားမမဆိုင်ဘူးလူတွေကဒီလိုစဉ်းစားတယ်ဆရာတွေထဲမှာရှိတဲ့သခင်ယေရှုကနည်းနည်းပုံကြီးတယ်ဟုတ်လားဟုတ်လားဟုတ်ဖယားကသင်နဲ့ကျွန်ုပ်ကိုတူညီတဲ့သခင်ယေရှုပေးတာဖြစ်တယ်ဟာလေလုယာသင်အแทးမှာလည်းခတ်သိန်းသောအရာနဲ့ပြည့်စုံတဲ့ခရစ်တော်ပဲကျွန်တော်အแทးမှာလည်းခတ်သိန်းသောအရာနဲ့ပြည့်စုံတဲ့ခရစ်တော်ပဲတူညီတဲ့ခရစ်တော်ဘုရားပေးတာဖြစ်စေဟာလေလုယာအဲ့တော့ပြောမယ်သင်ဟာစုံလင်တဲ့ခတ်သိမ်းသောအရာဖြစ်တဲ့ခရစ်တော်တည်ရထားတယ်။ဒါပေမဲ့သင်ဘက်ကမစုံလင်သည့်မစုံလင်သည့်သဘောတရားပြောဖုန်းဟဲ့ဆက်ဝယ်ပြီးတော့စသုံးတဲ့အခါမှာဒီထဲက function တွေအစုံကျွန်တော်တို့မသိဘူးမသုံးပြဘူး။သုံးရင်သုံးရင်သုံးရင်နဲ့ဒီထဲအားရအစုံကျွန်တော်တို့သိပြီးတော့သုံးတတ်တပြေးပြေးနဲ့စုံလာတာစုံလင်ခြင်းကိုသိတာစုံလင်ခြင်းကိုသိတာဟုတ်တယ်ခရစ်တော်လည်းအဲ့ဒီအတိုင်းဖြစ်တယ်မိတ်ဆွေတင်းရက်တက်တာလည်းကိုခရစ်တော်ရောက်လာခဲ့ရအဲ့ဒီခရစ်တော်ကစုံလင်ပြီးသားဖြစ်တယ်ကျွန်တော်တို့ဘက်ကမစုံမလင်သိတယ်ဒါပေမဲ့ခရစ်တော်နဲ့အသက်ရှင်ရင်အသက်ရှင်ရင်အသက်ရှင်ရင်နဲ့ထိုသခင်ရဲ့စုံလင်ခြင်းတွေကိုကျွန်တော်တို့ဘာဖြစ်လာလဲသိလာတယ်တင်းသိလာတဲ့နေ့ချမှာဖခင်ကစုံလင်တာမဟုတ်ဘူးဖယားကအစကလေးကစုံလင်ပြီးသားဖြစ်တယ်ဟာလေလုယ။အေလီယာကိုမိုးဆက်နဲ့ကျွန်တော်စကားကြုံလို့ပြောတယ်။ဟိုပထမဦးဆုံးအချိန်ယူရီးယားကိုကျွန်တော်တွားတော့ထိုင်းလန်ကိုတွားတော့တက်ကရင်ထောင်တိုင်းကြီးတော့ပထမဦးဆုံးအချိန်ကျွန်တော်တွားလိုက်ကအဲဒီကကျွန်တော်မြန်မာပြည်သားတွေကယူရီးယားကိုတွားလို့ရှိရင်ဗီဇာမလိုဘူး။လေငွေရောက်မှာ override ဗီဇာထုတ်ပေးလိုက်။ဘာဗီဇာချိန်မှလည်းပေးစရာမလိုဘူး။ပထမဆုံးအချိန်ဆိုတော့တော့လေငွေရောက်တဲ့အခါကျတော့လေငွေအဟောင်းပေါ်ပဲဒုံပေါင်းနေစင်းမှာလေငွေရောက်တဲ့အခါကျတော့ဆို immigration လာကြည့်တော့ဒီဘက်ဆိုင်းဘုတ်က foreigner လို့ရေးထားတယ်။ဟိုဘက်ဆိုင်းဘုတ်က Thai လို့ရေးထားတယ်။အကျွန်တော်စဉ်းစားတယ်ဒုဗမာတွေကဗီနာမှာတန်းစီရမှာလည်းမသိဘူးဆိုပြီးတော့လည်းကျွန်တော်ဗမာအတွက်နေရာလိုက်ရှာတာ10မိနစ်လောက်ကြာတယ်နော်ဗီနာမှာလည်းပါမှာဗီနာမှာပါမှာလို့ဒီလိုက်ရှာတာပါမှာလို့ရေးပါလားမြန်မာလို့ရေးပါလားဆိုပြီးတော့တော်တော်ကအိုးငါ foreigner ပဲပြောတာဒါနဲ့ကိုကူကိုဘာဖြစ်လို့ဒီမှာသဘောမပေါက်ဘူးအဲ့ဒါဝင်တော့ကြာတော့အဲ့တော့ရှေးတော့ကဒီ cell phone တွေစသုံးတဲ့အခါမှာတိုင်းရင်းသားတော်ကစသုံးကြတဲ့အခါမှာနိုင်ငံသားရောက်တော့ဒီမှာဒီမှာမရှိသေးဘူးတော့မရှိသေးဘူးတရားကလာပြီးတော့ဒီ cell phone ကပြီးလာဆရာဆက်ပြီးရောက်ဒီ phone လေးယူထားဆို phone လေးယူထား
ခဏနေတော့ကျန်းစာပေးတယ်ခုနကတော့ဖုန်းကကရင်ကရင်ကရင်ဆိုထားပြီးတော့ထားပြီးတော့ကျွန်တော်မလုပ်ရတော့ဖုန်းကိုလုံးဝပိတ်ထားလိုက်ခဏနေတော့တရားကပြောဆရာခုနကျွန်တော်ဖုန်းဆက်တယ်ဆရာဖုန်းပိတ်ထားတယ်အေးလေဟုတ်တယ်ဘုရားရှိခိုးလို့ပိတ်ထားတာဆရာရဲ့တဲ့ silent လုပ်ထားလိုက်ရရတယ်အမေကငါမမလုပ်တော့ silent လုပ်လို့ရတဲ့ function အဲမှာပါလားအဲကျွန်တော်ကပါလေအဲ့ဒါဟာမိုးဆရာဒီလိုလို့အော်အေးရုပ်ကြီးလုပ်တယ်ပါခါတရားက message လမ်းဘူးဆရာမနှက်ဖန်လေးလေအားလားခမင်းစာအာကျွန်တော်သူ့ကိုဖုန်းပြန်ဆက်တယ်အေးငါအားတယ်လေသူတို့ဆက်မယ်ဆိုတော့ဆရာရဲ့ကျွန်တော် yes တလုံးတော့ reply ပြန်လိုက်ရင်နာမမပြန်တယ်ဒီထဲမှာပါလားပါလားကျွန်တော်ကဘာဖြစ်နေလဲအဲဒီအတိုင်းပဲဖြစ်တယ်မေရှိတည်တက်တာထဲမှာရှိတဲ့ခရစ်တော်ဟာစုံငင်တဲ့သခင်ယေရှုဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဘက်ကဘယ်လိုသိနေလဲမစုံငင်သိနေတယ်အဲ့ဒါကိုကျမ်းစာရဩသူကဝိညာဉ်ရေးဟာလူငယ်သေးတယ်ဝိညာဉ်ရေးကသူငယ်ဘဝမှာပဲရှိတယ်သူငယ်ဘဝမှာပဲရှိတယ်ဆိုတော့တည်အแทးကယေရှုဟာခလေးဖြစ်နေတာမဟုတ်ဘူးနော်တဲ့အတိအမြင်မစုံနေတာကိုပြောတာအချို့ကမလေးတို့တို့ကအစာမှန်မှန်ကျွေးမှာအထဲကယေရှုကြီးလာမလို့ဘာလို့စဉ်းစားနေလို့ရှိသေးလဲဘုံတင်အထဲကယေရှုကစုံနေပြီးသားယေရှုကရင့်ကျက်ပြီးသားကျွန်တော်တို့ဘက်ကမစုံနေနဲ့တည်လူတွေကဒီလိုပြောရတယ်ဟာကျွန်တော်တို့ကဘောရီယံဖြစ်တာမကြသေးဘူးလေဆရာ6လပဲရှိသေးတယ်လေတစ်နှစ်ပဲရှိမှန်တယ်မင်းကဘောရီယံဖြစ်တာတစ်နှစ်ပဲရှိပေမဲ့မင်းအထဲကယေရှုကတော့စုံနေတဲ့သခင်ယေရှုဖြစ်တယ်အာမင်အာမင်မင်းတစ်နှစ်သားဆိုတော့မကြည့်နဲ့အထဲကစုံနေတဲ့သခင်ယေရှုကိုကြည့်သင်ကိုယ်သင်ကြည့်နေလို့ဘတော့မှမတိုးတက်လာဘူးစုံနေတဲ့ခရစ်တော်ကိုသင်သိမြင်မှသင်လဲရင့်ကျက်လာမှာဖြစ်တယ်အာမင်ခရစ်ယာန်တွေကနားမလည်ဘူးဒီလိုတွေလည်းပြောကြတယ်ဆရာကူကဘောတော့ဘောတယ်သိမဘောနေဘူးဟာဆရာသူတို့ကအာဘောတယ်သူတို့ကနည်းနည်းပဲဘောတယ်ဘလို့ဘလို့သိမဘောတာလည်းပြောစမ်းမှာကျွန်တော်တို့အတင်းတော့ပါတချို့ကိုဝင်ဆောင်မိခင်တွေစူတောင်းရတဲ့ရားဆရာအခုကျွန်တော်တို့ကိုဆောင်ရတဲ့ပေတရားသူမိမကိုဝင်ရှိပြီအာ check လိုက်တော့အထဲမှာအမွှားအေးမင်းတို့တယောက်ဒီလိုထိရမယ်ဟာစူတောင်းရတဲ့ကတော့ဟေးမွေးပြီလားမွေးသေးဦးဟေးမွေးပြီလားမွေးသေးဦးဟေးမွေးပြီလားနည်းနည်းပပမွေးပြီဆရာရှိလားရှိလားရှိလားရှိဦးအဲ့ဒါဆိုရင်ဆရာသူကဘောတော့ဘောနေနည်းနည်းပဲဘောနေဆိုပါပြောဟဲ့မင်းမွေးပြီလားနင်းနေပပမွေးတယ်ဆရာခေါင်းနဲ့ချောက်နဲ့မွေးတယ်လက်ဒီပါတယ်မမွေးသေးဘူးရှိလားမွေးရင်မွေးတယ်မမွေးရင်အဲ့တော့ဘောရင်ဘောနဲ့မဘောရင်ဒါပဲနင်းနေဘောနဲ့နင်းများဘောနဲ့ရှိလားရှိလားခရင်နဲ့ဘာတွေပြောမှမသိဘူးဆိုတော့ကျွန်တော်ကအိမ်တွင်ပြန်ရှိဖို့တော့အဲ့အန်ဒီယာဟူတဝဲဘက်ကအာတဝဲဘက်မှာကျွန်တော်အင်းမကြီးကတော့သူနဲ့ခင်သားမျိုးလားသူအမျိုးအိမ်ရန်ကုန်မှာရှိခိုးလို့အဲ့တို့တော့ဝေမကလာတော့တော့တခါပြန်ရှိဖို့တက်တိခံလေကျမရန်ကုန်ရောက်ပြီးတော့မှဘောနေကဖြစ်လာပြီးတဲ့အခါမှာဟိုးနေမှာချင်ခဲ့တဲ့ကျမအမျိုးတွေအတွက်တအားဆိုးရင်နာအခုတော့သူတို့တွေလည်းတအားဘောနေတဲ့ကြောင့်အယံဝန်တာလေဘလို့ဘောလဲတအားဘောနေအများကြီးမွေးသွားပြီပေါ့လေမဟုတ်ဘူးတကယ်တော့မွေးရင်မွေးတယ်မွေးရင်မမွေးဘူးဘောရင်ဘောနေမဘောရင်ဒီတော့ခရစ်တော်ရှိရင်ရှိတယ်မရှိရင်တစိတ်တစ်ပိုင်းပဲရှိရသော်ရှိဘူးအဲ့တော့ဒီတော့ခရစ်တော်ရှိတယ်လို့ပြောရင်အဲဒီယေရှုခရစ်တော်ဟာစုံရင်တဲ့သခင်ယေရှုခရစ်တော်ဖြစ်တယ်ဟာလေလုယကျွန်တော်တို့ဘက်ကအတိအမြင်တွေမစုံရင်ဘူးဖြစ်ကောင်းဖြစ်နေနိုင်တယ်အဲ့တော့လူတွေအများကြီးကခွန်အားဆိုလို့အပေါ်ကြီးမှာနှမ်းတော့မထင်လားဘုဘူးတင့်အထဲကယေရှုကတင့်ရဲ့ခွန်အားဖြစ်တယ်ရှင်ဘောတို့ကယုံလေးပြောတယ်နာကိုခွန်အားနဲ့ပြည့်စုံစေတော်မူသောရောက်လိုက်ပြီ။ဖိလိပ္ပိ4:3 နာကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုကိုငါသက်ဆွမ်းနိုင်၏။အာမင်။အဲ့တော့ပေါလုကသူ့ကိုခွန်အားနဲ့ပြည့်စုံစေတာဘာလို့လဲ။ခရစ်တော်။အဲ့ခရစ်တော်ကသူနဲ့အတူရှိတယ်။အဲ့ဒီခရစ်တော်ကသူ့ကိုဘာနဲ့ပြည့်စုံစေလဲ။ခွန်အားအပေါ်မှာခွန်အားနဲ့မတော်ဘူးဖြစ်ပေါ်လို့ကျွန်တော်တို့ဘုရားကျောင်းမှာချူလာတဲ့လူတွေတွေ့တယ်ဆရာကျမတို့ကတပတ်တစ်ခါဖြည့်ကျောင်းလာပြီးတော့အားဖြည့်ရ
哦，他们家这个的给修了，表忘了，就那路上偏偏的了，哎呦妈！好了，啊，老板的嘛，在新的，就在新的，这个的给修了，偏偏的表了，那我偏就你们可以里边偷回家吗？还放了我不了，还放了多一多一呢，别出去安利了，便宜吧路啊！谢谢。哦，不咯，他们家在新的，这个的给修了，偏偏的往起拉嘞，啊，表拉路，偏上拉表。以前都买走，你那个土皮那个皮靴，阿边皮好了。什么？阿妈话，你阿爹那个皮靴皮好了，就那个阿皮皮的，哎，那个毛的，那个毛的，不那个皮那毛的。哎，那个那个，哎，我看你，你那里休息的太美了，宝宝，过夜用几钱？我洗洗我那哪里？电车啊，皮靴啊，白头阿妈阿皮多少钱？哎，你耶稣基督啊，你的体内只有一孔阿片的阿门。哎，你基督耶孔阿呢？哎，你基督耶的孤呢？哎，基督耶算到底呢？老家今天嘛，他爷就是个新不认路，苏三阿在新路快看嘛，大进去的阿门，留下。哎，罗有那个我的爸妈给罗偏归上那个，苏到哪了？皮啊？哎，你阿牛都咪阿罗古来来耶，罗罗蛇嘛，别讲嘞，阿蛇皮。叫大家罗罗蛇阿蛇皮不听，怕伢子去洗嘛，免那伢子都撇的阿妹。就是说，免那把心打嘞。罗罗蛇阿蛇皮因必打呗。哎，那就是说，那同志啊，罗罗蛇嘛嘞，蛇皮因。เราโดนเราเจอสิ่งที่ปีดาเวสุยเฮล่าปอดีป้าแม่ตัวเนี่ยเนี่ยเป็นยังไงเนี่ยบีบีเลยยังไงเชื่อรู้อ่ะปอดีป้าแม่เราเนี่ยพยายามที่จะเอาเนี่ยชุระอุ้ยตาเนี่ยปัตเตเกลูชุระน่าเลยเกลูเลยเชื่อมาพี่อาพูดพี่อาเลยปอดีป้าแม่เราเนี่ยพยายามที่จะเอามาพาตัวชุระอุ้ยตาที่สัตว์เลยบู有的哈，第一苗子米呢，先比较多，再来比你来也。第二嘛咯，阿妈只几段呢，说阿妈不罗不为哩。有的呢，阿妈罗呢，先比第二苦罗嘛，有的爸爸不接，不罗罗不接嘞，不罗罗罗是爸爸多嘞，先比多。第二在大嘞嘛，罗罗是先比乌特，怕亚克西嘛，你那亚布先扎的多，你去巴西阿弥。ये तो अभी साबित किया मारे तोड़े मां मिला दियो ऐसे मां भाना याले पेन ना अमुदी चाइचिंग दूँगे ना पेन ना भाई साले जो पेन ना याये आसाजी ना तो चोरू क्यों रहा चोरू ना पेन ना आचे तो चोरू मैं मां कहीं मैं पेन ना आचे ना कुछ ना बोलती है कल मां चला आऊँ या पेन सो पी पेन ती ना पेन ना ที่ตรงเกณฑ์ย้อยลงไปก็สามยาเลยก็ต้องสามแล้วไอ้ฮ่าเป็นอะไรยาเลยก็อ่ะดูเอริมาโลโลเซ่อะไรนี่เลยไอ้สามแล้วเราโลโลเซ่สิ่งที่หุ่นยังตัวเป็นยังตัวคนในบ้านเลยเลยตัวเสื้อซามูอะไรโลโลเซ่สิ่งที่ยังอีหลังมาละมาละยอดก็พอดีว่ามักรู้เพียงเราอัตานี่นี่ไรลอร์ลเซ่มาเป็นตัวอะไรสิ่งที่ว่าไปที่เราอยากมาเลยสิ่งอุมาสิ่งอุมามองเลี้ยวฮะนี่แม่จิ้มมองมีติดในวันนี้ยศแต่ไฟวันนี้วันนี้วุ่นวายเราเด็กก็มามาอีท่าละแม่ไอ้แป๊ดติดในอันเต็มมาอีเวรีละสมิโรยศแต่มาเราลิมชูไอ้ยศทั้งที่เรื่องแบบเรียกว่าอะไรเรียกว่าอะไรทำไมช่วยเราเลยจะได้กูจะรู้จริงดีกว่าจะคุ้มด้วยอาม่าเรียนสิ่งที่เนี่ยพยายามที่เราสมานีครีนี่อันนี้นะตุ๊ดว่าวสี่เอ็มเนี่ยลงในจีนจะได้กูจะรู้ทำไมไรจะทำไมจะไรกูจะได้มีที่จะไปชิมไม่ชัดทำไมถ้าอยากดูนี่มาเรียนมาได้จะได้มาใช่ไหมยศก็พยายามสกัดน้ำท่องลู่ท่องเนี่ยเอาแต่ละพยายามสกัดน้ำท่องจีนลู่ท่องเนี่ยเอาแต่ละเราพยายามสกัดน้ำท่องอีกประเทศเอาแต่ละเราตีน้ำท่องเลย
အဲ့တော့တဝဲမှာတင်ပြတာတော့ဒုက္ခပဲကျွန်တော်ဒီလိုစဉ်းစားတယ်ရှင်ဘောတို့ပါလေဘယ်နေရာသွားသွားစားဖို့အိတ်ဖို့ပူစရာမလိုတရားတပွဲဟောလိုက်လာပန်းသွားရင်စားဖို့အိတ်ဖို့ရတော့တရားတပွဲဟောလိုက်ဘာလို့ပြဲဖန်ခါရမလဲအိတ်ဖို့ပူစရာစားဖို့လည်းပူစရာတို့နော်ဆိုတော့အဲ့တော့ခါလေးကြရတယ်လူတွေကငါတရားဟောတာသဘောကျတယ်ဆိုဟုတ်မှဟုတ်ရလားလို့စဉ်းစားတယ်။ဘောလူဟောရင်သဘောကျလားမကျဘူး။ဒါကြောင့်လူတွေတိတ်သဘောကျလို့ရှိလို့ရှိရင်လည်းသတိထားရတယ်။အဲ့ဒါတမာတရားမဟုတ် entertainment ဖြစ်နေတာ။ကြော်ပြေးလေးလေးလူတွေကတဝါးဝါးနဲ့မလီသဘောကျတာတော့ကောက်လိုက်တာလို့ပြောတာ။ဟုတ်လား။ဘောလူလုံးဝတကားမှလို့မဖြစ်ဘူး။အချက်ချင်းခဲနဲ့ထူချင်လာတာနဲ့တတ်ချင်လာတာနဲ့အောင်လဲပို့ချင်လာလို့ကျွန်တော်တို့နဲ့စန့်ချင်ပဲဖြစ်ဟုတ်လား။အဲ့တော့ကောင်းပြီရောတိုက်ရဲ့အသက်တာထဲမှာကြီးတဲ့အခါမှာလောလောဆယ်အစဉ်ပြေဖို့ထဲဓမ္မမျက်နှာရဖို့လေဘုရားရှိမှာစဉ်းစားရကျူပါဒီကောင်လေးချုပ်များချောက်နေလားလေဘာလို့မိမလိုက်ပြီးတော့သဘောကျလို့ဟုတ်လားဆွဲတော့ဆွဲတာအသာလေးหนีလိုက်ပေါ့နေရာလေးအသာပြေတာမဟုတ်လားရောကหนีလားယောတမ6ဘူးလို့ယောတမ6ဘူးမိမယူတယ်သားနှယောက်ယူတယ်မနာရှင်ရဲ့ gift တွေသားနှယောက်ယူတယ်ယောတမ6နေလားယောတကအသွေးအသားရဲ့တမယ်မှုနောက်ကိုလည်းမလိုက်ဘူးဝေချီတမယ်မှုနောက်ကိုလည်းမလိုက်ဘူးအာမင်ဖယားတစ်ခင်ရှေ့မှာမျက်နှာရဖို့စဉ်းစားဖို့ဖြစ်တယ်အာမင်ပြီးတော့မှသူကဘာဖြစ်မဲ့လူလဲဘာဖြစ်မဲ့လူလဲအဲ့တော့ဘောပေါ်လေဒါဟာကြီးအလကားအာငါ့ကိုဖေးရဘာဖြစ်ဘာဖြစ်မှာလဲဖေးရငါ့ကိုစူးစမ်းဘူးရန်ခွဲခတ်မှတ်သားထားတယ်လို့ဘောပေါ်လားဟုတ်ဟုတ်ဘယ်ဆွေဒီနေ့သိရတဲ့တာတွေမှာဖေးရကလောကကြီးထဲမှာရှင်ဘုရင်ဖြစ်နေစူးစမ်းဘူးခတ်ထားတယ်ဆိုတာကိုသင်သိနေပြီအသက်ရှင်ပါစေအာမင်ဒါကြောင့်ယောသလိုပဲသင်တဲ့ကျွန်တော်ဟာဖခင်ကရှင်ဘုရင်ရာမှာခံထားလို့သူများဖြစ်တယ်ဟာလေလုယ။အာမင်။လောကမှာကျွန်တော်တို့ဟာစိုးစံမဲ့ယုံကြည်သူတွေဖြစ်တယ်အာမင်။ဒါကြောင့်သင်တဲ့ကျွန်တော်ကိုဖခင်ကတန်ရှင်းသူရာမှာထားတယ်၊ယေဘုယျရာမှာထားတယ်၊ရှင်ဘုရင်ရာမှာခံထားတယ်ဟာလေလုယ။အာမင်။ဒါကြောင့်တန်ရှင်းသူယေဘုယျရှင်ဘုရင်။တန်ရှင်းသူဆိုတာကဖခင်သခင်နဲ့ပြန်ပြီးဆက်ဆံလို့ရသွားတယ်။ရှင်ဘုရားဆိုတာကဖျားစေခံမှုဖြစ်တယ်။ရှင်ဘုရင်ဆိုတာလောကထဲမှာသင်ဟာစိုးစံတော်သူဖြစ်တယ်။ဟာလေလုယ။ဖျားကသင်တဲ့ချုပ်တို့ကိုနှိမ်ချဆုတ်ပြတ်နေဖို့အလိုမရှိဘူး။ဖျားကပြောတယ်သခင်ရှုကပြောတယ်မင်းတို့စီမှာတဲ့မုံတောင်းရင်ကြောက်ခဲပေးတဲ့အဖေရှိလားလဲ။နားတောင်းရင်မွေပေးတဲ့အဖေရှိလားလဲ။အဲ့ဒီလိုမဟုတ်မရှိဘူးလောကမှာမရှိဘူးဆိုရင်တဲ့တောင်းရင်အဖကဒီထက်တာလေလို့ပြောတယ်ဟာလေလုယ။လောကမိမာရေတော့မှကိုကအစိုးဖြစ်ပေမဲ့တာသမီးကိုအကောင်းပေးစေချင်တယ်ဆိုရင်လေကောင်းရင်ဖားကသင်တို့ကိုတာ၍ကောင်းတဲ့အသက်တာရှိစေချင်တယ်လို့ပြောတယ်ဟာလေလုယ။ဒါကြောင့်ဖခင်ကကျွန်တော်တို့ကိုရှင်ဘုရင်ရာမှာထားရဲဆိုတာလောကကြီးမှာကျွန်တော်တို့အောက်တန်းနောက်တန်းချက်ဖို့မဟုတ်ဘူး။စိုးစံဖို့ရန်ခွဲခန့်ထားတာဖြစ်တယ်ဟာလေလုယ။ယောသဟာကျွန်ဘဝနဲ့ရောက်လာပြီးမဲ့အထဲမှာရှင်ဘုရင်စိတ်ဓာတ်နဲ့အသက်ရှင်တော်သူဖြစ်တယ်အာမင်။ဒါကြောင့်သင်ဘာလုပ်နေတယ်လဲမဟုတ်ဘူး။တဲ့ရဲ့လုံငန်းအဲ့ဒါအရင်မရှိဘူးတင့်ရဲ့နှလုံးသားပဲအရင်ရှိတယ်ဟာလေလုယအဲ့တော့ဘာအရာလဲတန်ရှင်းသူရာယေဘုယျရာရှင်ဘုရားနောက်ကဘာတော့ဒီရောက်ဆယ်မှုညီရာကိုပေါင်းပြီးဖြစ်ပါစေအာမင်အဲ့တော့ယေရှုချီးမွမ်းနော်ဟာလေလုယဘုန်းကြီးတော်ဘုရားကြားတော်တရားစကားနှုတ်ကပတ်တော်ကိုယေရှုပြန်ပါလေကျွန်တော်အပြစ်သားဖြစ်ကနေခရစ်တော်ရဲ့အသွေးတော်နဲ့စေချော၍တန်ရှင်းသူရာမှာခံထားခြင်းခံရလို့ကျေးဇူးတင်ပါတယ်။တန်ရှင်းသူတွေဖြစ်နေကိုရောဘုံကိုဆောင်တဲ့ယုံကြည်သူတွေဖြစ်စီပါ။ယေဘုယျအမျိုးတွေဖြစ်တယ်လို့နှုတ်ကပတ်တော်ကဖွင့်ပြခြင်းတွေကျေးဇူးတင်ပါတယ်။အသီးသီးဟာရှိတဲ့နေရာမှာကိုရောအစီကိုခံတဲ့ယေဘုယျတွေဖြစ်စီပါ။ရှင်ဘုရင်ဖြစ်နေခွဲခံမှုရကိုရောမှတ်သားထားတယ်ဆိုတော့နှုတ်ကပတ်တော်ဖွင့်ပြခြင်းတွေကျေးဇူးတော်ချီးမွမ်းပါတယ်။လောကထဲမှာစိုးစံ၍အောင်ပွဲခံတဲ့ယုံကြည်သူတွေဖြစ်စီပါ။နှုတ်ကပတ်တော်ဒီကြားတော်သူတွေအသက်တာထဲမှာကောင်းသောညီမချသောမျိုးစဉ်ဖြစ်ပြီးတော့မှအစ30 60 100ပွားများအတိအကျနဲ့နှုတ်ကပတ်တော်ဖြစ်စီပါ။ယနေ့ကနှုတ်ကပတ်တော်လေ့လာခြင်းနဲ့အမှုရာလုံးစုံနဲ့သူအရာခသိမ့်တွေ
ကယ်တင်ရှင်သခင်ယေရှုခရစ်တော်ဘုရား၏နာမ၌အတူတကွကျေးဇူးတော်ချီးမွမ်းကြပါ၏အဖမြတ်စွာဘုရားရှင်အာမင်Thank you.